Okay. Okay. That was solid. Okay, that was solid. No. Some is already need. Dua maga. Can't do ma. Force go dua. Now the contact is all. Carry the chia. No. Force ne pat the video. အရင်ဆုံးပြောစရာရှိတာလေးပြောမယ် force နဲ့ပတ်သက်ပြီးတော့ force ဆိုတာဘာလဲဆိုတော့ force ဆိုတာကအားပဲပေါ့နော် force ကအားမှာ तू ကဘလို့အားမျိုးတွေရှိတယ်လဲဆိုတော့နော် force and motion ဒီမှာသင်မှာ motion အတွက်ပဲတင် pressure တို့ဘာတို့ press တို့ twist တို့ဒါတွေမပါဘူး motion မှာ push နဲ့ pull အဓိကထားပြီး तू သင်မှာပါနော်ဒါပေမဲ့ force မှာဒါအခုဘ ഹുတုဒပြောပြမယ် force မှာနော်ပါရာတွေကဘာတွေလဲဆိုတော့ force တွေရဲ့အမျိုးအစားတွေနော် force အမျိုးအစားတွေကဘာလဲဆိုတော့ pulling ဆွဲခြင်း pushing တွန်းခြင်း twisting လိမ်ခြင်း pressing ကဖိခြင်းဟုတ်ပြီနော်အဲ့တော့ရှေ့ကိုတွန်းတယ်နောက်ကိုပြန်ဆွဲတယ်ဟုတ်ပြီနော်ပြီးရင်အဝိညှက်တယ်လို့မျိုးလိမ်တယ် twist လုပ်တယ်ပြီးရင် pressing ဆိုတာဖိညှက်တယ်အဲ့ဒါမျိုးတွေမှာအဲ့ဒါတွေအားလုံးက force ပါပဲဟုတ်ပြီနော်အဲ့ဒီမှာနော်ဒီနှစ်ခုက object တွေကို chain of shape ဖြစ်တယ် pushing တို့ pulling တို့ကကြတော့ဘာဖြစ်လဲဆိုတော့ motion မှာကြတော့ faster or slower ဖြစ်မှာပေါ့ motion မှာတော့ဟုတ်ပြီနော်ဒီမှာကတော့ तू ကဒီနှစ်ခုကိုပဲအဓိကထားပြီးပြောတယ်ဘာလဲအပေါ်က pulling နဲ့ pushing နှစ်ခုကိုပဲအဓိကထားပြောတာပါနော် motion မှာကားတစ်စီးတွားနေတယ်ဟုတ်လားရှေ့ကိုတွန်းတယ် engine နဲ့ရှေ့ကိုတွန်းလူကပဲတွန်းတယ်ကားကရှေ့ကိုရွေ့မယ်ဟိုအရှေ့ကပြန်တွန်းမယ်အနောက်ကိုပြန်ရွေ့မယ်အဲ့ဒါ pushing နဲ့နောက်တစ်ခါအဲ့ဒီကားကိုပဲကျိုးနဲ့ရှေ့ကနေပြီးတော့ဆွဲမယ်အဲ့ဒါ pulling ဆွဲမယ်ဆွဲတဲ့ direction တိုင်းကိုလိုက်သွားမယ် motion ဘယ် direction သွားတယ်လဲအခုက force and motion လို့ပြောထားတဲ့အတွက်ရွေ့ရှားနေတဲ့အရာတွေအဓိကထားပြီးပြောထားတာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့အခုသင်မှာကဒီကောင်ကိုအဓိကထားသင်မှာပါ twisting တို့ pressing တို့ကိုမသင်သေးပါဘူးဟုတ်လားဒါကဟိုကိုပြောပြတာဒီကောင်ကကြတော့ဘာလဲဆိုတော့ဘ ഹുတုဒပြောပြတာကဲအခုပထမဦးဆုံးforce နဲ့ပတ်သက်ပြီးသူဘာပြောထားလဲကြည့်အောင်နော် force နဲ့ပတ်သက်ပြီးပြောထားတာကအဲ့အပေါ်က roller coaster forces တွေဘာတွေကိုခဏထားလိုက်ပါဟုတ်ပြီနော်အရင်ဆုံး some important forces ကိုတွားမယ်အောက်မှာဒီဘက်အချမ်းမှာရှိတဲ့ခဏလေးနော်ဆရာတစ်ချက်ကြည့်လိုက်အောင်သူဘာပြောထားတာလဲအရေးတကြီးပြောစရာရှိတာapple the force needed to lift an apple is the roughly 1 newton ဟုတ်ပြီ you jump up in the air your legs must provide the forces needed to do about 1000 newton you reach the motorway in your high performance car and put your foot down the car accelerates forward the engine provides a force of about 5000 newton
you're crossing the Atlantis boring 777 500,000 Newton ဟုတ်ပြီအဲ့ဒါလေးကကြည့်ပါနော် we have lift off တို့ဘာလို့ပေးထားတဲ့ဥစ္စာရဲ့အောက်မှာ star တွေကလေအနီလေးတွေနဲ့ပြထားတယ်အဲ့မှာအဓိကထားပြီးပြောရမှာသိရမှာကိုပြောပြတာ तू က rashly ပြောပြထားတာပါပစ္စည်းတစ်ခုတစ်ခုကိုရွေရှားဖို့တို့မထားဖို့တို့ဘလောက်အားတွေသုံးရမလဲလို့ပြောထားတာပါအဲ့တော့အဲ့ဒါတွေမပြောခင်မှာဆရာအရင်ဆုံးပြောမှာက force က unit ကိုပြောပြပါမယ် unit of force unit of force ကဘာနဲ့သုံးလဲဆိုတော့ NEWTON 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 ဆိုတော့အသေးsymbol နဲ့ရေးရင် n လို့ရေးပါတယ်သူ့ရဲ့ unit က Newton ဖြစ်ပါတယ် force က unit ကဟုတ်ပြီနော်ဒါက Science International ဆိုတဲ့ SI unit မှာ SI unit မှာသုံးတာ Newton လို့ပဲသုံးပါတယ်နော်ဟို CGS unit ဟုတ်တာဗလဲအရင်တော့ British Engineering Unit တို့ဘာလို့မှသုံးတာ DYNE dyne ဆိုပြီးသုံးတယ်ဒါပေမဲ့ဒီနောက်ပိုင်းမှာအဲ့ဒါကိုထည့်ဖို့မစဉ်းစားတော့ဘူးပြောလဲမပြောတော့ပါဘူး dyne တို့ဘာလို့သုံးတယ်နော်အဲ့တော့အဲ့ဒီ force တွေကိုထည့်မပြောတော့ပါဘူးဟုတ်ပြီနော်အဲ့တော့အခုခဏလေးနော်ဟုတ်ကဲ့ပါအဲ့တော့ force ကို unit of force ဒီ Newton လို့ပြောလို့ရပါတယ် force က motion နဲ့ပတ်သက်တဲ့ force က definition ကိုဆရာပြီးရေးပေးပါမယ်နော်ပြီးမှရေးပေးမယ် force နဲ့ပတ်သက်လို့သိသွားရင် definition ကိုကိုယ့်ဘာသာကိုရေးလို့ရပါပြီဒါပေမဲ့နောက်ကပုံသင်ပြီးတင်ပြီးမှရေးတာပိုကောင်းတယ်ဒါကြောင့်မလို့ပါအဲ့တော့ force က unit က Newton လို့မှတ်ထားပါ Newton ဒါမှမဟုတ်ရင်သူ့ကိုအရှည်ကောက်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ Newton ရဲ့အဓိပ္ပာယ်က kilogram meter per second square အဲ့ဒီလိုပြောတာပါ kilogram meter per second square ဆိုတာသူ့ရဲ့ kilogram ဆိုတဲ့ mass ကိုနောက်က acceleration ဆိုတဲ့ meter per second square နဲ့ multiply လုပ်ထားတဲ့အတွက် kilogram meter per second square ဖြစ်တာပါနော်အဲ့ဒါကိုအဲ့ kilogram meter per second square ဒီဘာနဲ့တူတူပဲ Newton နဲ့တူတူပါပဲ Newton လို့ပဲရေးပါ kilogram meter per second square လို့မရေးပါဘူးနော်အဲ့ဒါလေးမှတ်ထားပါကောင်းပြီသူကအခုပြောထားတာကဘာလဲဆိုတော့ပထမဦးဆုံးပြောထားတာကပန်းသီးတစ်လုံးကိုတာမန်အရွယ်ပေါ့ကွာပုံမှန် size ရှိတဲ့ပန်းသီးတစ်လုံးမင်းတို့1 Newton force ဆိုတာဘယ်လောက်ရှိမှန်းမသိကြဘူးညာတော့အဖြစ်1 Newton ဆိုလို့ရှိရင်ဘယ်လောက်မှန်းမသိဘူး1 Newton ကိုဘယ်လောက်မှန်းမသိလို့ရှိရင်မှန်းကြည့်လို့ရအောင်ပြောတာတာမန် size ပုံမှန် size ရှိတဲ့ပန်းသီးတစ်လုံးဒီ1 Newton အလေးချိန်ရှိပါတယ်နော်သူကအဲ့ဒါကိုပြောချင်တာ1 Newton အလေးချိန်ရှိအဲ့ဒါဘာဝင်ပြတောက်တင်ကိုခဏလေးနော်sorry ပါစကားပြောနေပြတ်သွားအဲ့ဒါနော်ဟုတ်ပြီအဲ့တော့ပန်းသီးတစ်လုံးဘယ်လောက်ရှိလဲ1 Newton ရှိပါတယ်နော်ဟိုအရန်ကြီးတဲ့ဟာမဟုတ်ဘူးပုံမှန်အရွယ်အစားပန်းသီးတစ်လုံးဒီ1 Newton force ရှိပါတယ်အဲ့တော့ပန်းသီးက1 Newton force ဆိုတော့ရွေ့နေတာလည်းမဟုတ်ဘူးဒီပန်းသီးက1 Newton force ဘယ်လိုရှိလဲပြောရရင်တော့ force က weight နဲ့အတူတူပါပဲ weight ဆိုဒီမှာ downward force လို့ပြောတာနဲ့အတူတူပါပဲ downward force ဒီ weight ပါပဲအောက်ကိုတက်ရောက်တော့အားအဲ့ဒါကို downward force လို့ခေါ်ပါတယ်အဲ့ဒါ weight က force ပါပဲเนาะအဲ့တော့ပန်းသီးကိုမလိုက်ပန်းသီးတစ်လုံးကိုလက်နဲ့မ
မားလိုက်လို့သူ့ရဲ့ weight ဒီအဲ့ပန်းသီးတစ်လုံးကိုမားလိုက်လို့မထားတဲ့ weight ဒီအဲ့ဒါ1 newton ဒါဆိုပန်းသီးနှလုံးဆို2 newton ပန်းသီး3လုံးဆိုရင်3 newton ဒါမျိုးပြောချင်တဲ့သဘောပါနော်အားကြောင့်တော့ပန်းသီးနဲ့ဥပမာပေးတာအဲ့တော့သူအဲ့ထဲမှာပြောထားတာကနံပါတ်1အချက်ကပန်းသီးတစ်လုံးရဲ့အလေးချိန်ဒီ1 newton weight ရှိပါတယ် weight နဲ့ force နဲ့က unit ကတူတူပါပဲ force ဒီ downward force ကို weight လို့ခေါ်တာမှတ်ထားပါ weight ဆိုတာ force ပါပဲ downward force အောက်ကိုတက်ရောက်နေတော့အားအဲ့ဒါကိုဗာလဲ weight လို့ခေါ်တာနော်အဲ့ဒီ weight ကိုကြတော့ရိုးရိုးတန်းတန်းပြောရင်ဘာနဲ့ချိန်ကြတယ်ဆရာတို့ဒီတိုင်းချိန်မယ်ဆိုပေါင်ချိန်တယ်လို့ပြောတယ်ပေါင်ချိန်တယ်ဆိုတာဘာကိုပြောတာတကယ်ကပေါင်ဆိုတာအလေးချိန်ချိန်တယ်လို့ပြောချင်တာပါတကယ်ပြောရင်တော့အလေးချိန်ချိန်တယ်လို့ပြောရမှာပေါင်ချိန်တယ်လို့သုံးတယ်ဘာဖြစ်လို့လဲပေါင်နဲ့ပြောလို့ English တွေ British Engineering System မှာပေါင်ဆိုတာဘာလဲအဲ့ဒါ weight ပါပဲနော်ဒီနောက်ပိုင်းကျမှအားလုံးကိုScience International ကဘာကြောင့်အဲ့လိုမျိုးဟိုဟာတွေကိုတတ်မှတ်တယ်လဲဆိုတော့ဥပမာဗမာပြည်မှာဆိုလို့ရှိရင်အလေးချိန်ကိုပိတ်တာနဲ့ပြောတာတခြားနိုင်ငံတွေမှာလည်းသူ့အလေးချိန်နဲ့သူဆိုတော့တယောက်နဲ့တယောက်ဟိုသိပ္ပံပညာရပ်မှာလာပြီးတော့ဆက်လိုက်တဲ့အခါမှာသူ့ weight ချိန်ကတစ်မျိုးကိုယ်အလေးချိန်ကတစ်မျိုးသူ့အလေးချိန်ကတစ်မျိုး unit တွေအမျိုးမျိုးသတ်မှတ်ထားတယ်အဲ့ဒါတွေအားလုံးကိုစံသတ်မှတ်ပေးဖို့လိုပါတယ်အခုဆရာတို့ငွေမှာလည်းစံသတ်မှတ်တယ်လို့ပဲဗမာပြည်မှာသုံးတယ်ကြက်နဲ့သုံးတယ်တရုတ်ပြည်မှာဆိုလို့ရှိရင်တို့တရုတ်ငွေယွမ်နဲ့သုံးမယ်ဟုတ်လားယူရီးယားမှာဆိုဘတ်နဲ့သုံးမယ်ဟုတ်လားအမေရိကမှာဆိုလို့ရှိရင်ဒေါ်လာနဲ့သုံးမယ်ဆိုတော့စံသတ်မှတ်တဲ့ဥစ္စာကိုယ့်ဘာသာကိုသတ်မှတ်တာကိုယ့်နိုင်ငံထဲမှာကိုယ့်ဘာသာကိုသတ်မှတ်ထားကြတယ်ဒါပေမဲ့တစ်ကမ္ဘာလုံးအနေနဲ့စံသတ်မှတ်ပြီးကြည့်မယ်ဆိုရင်စတာလင်ပေါင်သို့မဟုတ်ဒေါ်လာသို့မဟုတ်ယူရိုအဲ့ဒါတွေကိုအဓိကထားပြီးတော့စံသတ်မှတ်ပြီးတော့အဓိကတော့ဒေါ်လာကိုအဓိကထားပြီးတော့စံသတ်မှတ်ပြီးသုံးကြပါတယ်အဲ့လိုစံသတ်မှတ်ပြီးသုံးမှလည်းအားလုံးတပြေးညီတယောက်နဲ့တယောက်ပြောလို့ရမှာဟုတ်လားဥပမာဒေါ်လာ100တန်ပစ္စည်းဗမာငွေနဲ့ဆိုဘယ်လောက်ကျမလဲဟုတ်ပြီနော်ဗမာငွေနဲ့ဆိုဘယ်လောက်ကျမလဲဟုတ်လားတရုတ်ငွေနဲ့ဆိုဘယ်လောက်ကျမလဲအိန္ဒိယငွေနဲ့ဆိုဘယ်လောက်ကျမလဲဟောစတာလင်ပေါင်နဲ့ဆိုဘယ်လောက်ကျမလဲယူရိုနဲ့ဆိုဘယ်လောက်ကျမလဲပြန်တွက်လို့ရတယ်အဲ့တော့ဒေါ်လာကိုစံသတ်မှတ်ပြီးတော့ပြောသလိုပဲအဲ့ဒီလိုပဲတို့က unit တစ်ခုသတ်မှတ်လိုက်အတိုင်းအတာဆိုရင်မီတာနဲ့ပဲတိုင်းကြပါစင်တီမီတာနဲ့ပဲတိုင်းကြပါဆယ်လီစိတ်ဖြစ်အောင်တိုင်းကြပါ12လက်မတပေတို့ဘာတို့ကတွက်ရခက်ပါတယ်ဘာဖြစ်လို့လဲတပေမှာ12လက်မသူက12နဲ့လိုက်မြှောက်နေရတာတွက်ရခက်တယ်ဟိုကောင်ကျတော့ဆယ်လီစိတ်ဖြစ်တဲ့အတွက်ဘာဖြစ်လဲ3ညတစ်လုံးစီတိုးသွားလို့ရပါတယ်ဥပမာ10 mm ကို1 cm လို့သတ်မှတ်တယ်10 cmကို1 decimeter လို့သတ်မှတ်တယ်10 decimeter ကို1 meter လို့သတ်မှတ်တယ်ဟော1000 meter ကို1 kilometer လို့သတ်မှတ်တယ်အဲ့တော့3ညတွေပဲအစ100တိုးမလား10စတိုးမလားအစ100တိုးမလားအစ1000တိုးမလားအဲ့လိုတိုးပြီးသတ်မှတ်သွားတဲ့အတွက်တွက်ရတာလွယ်ပါတယ်3ညတွေနောက်ကတိုးလိုက်ရုံပဲဆယ်လီစိတ်ဖြစ်တယ်လို့ပြောတာအမှန်တကယ်ဆိုလို့ရှိရင်10လက်မကိုတစ်ပေဆိုတွက်ရတာလွယ်တာပေါ့အခု12လက်မတစ်ပေဆိုတော့တွက်ရတာခက်သွားတာဒါပဲအဲ့တဘောပါဟုတ်ပြီနော်အဲ့တော့သူကစံသတ်မှတ်ပေးထားတယ်အားလုံးကို force အားလုံးကိုချိန်နေတာနဲ့ချိန်လို့မရဘူး Science International အရပြောမယ်ဆိုတော့ Newton နဲ့ပဲအားလုံးကို fix သတ်မှတ်ပြီးပြောပါတယ်ဒါကြောင့်မလို့ပန်းသီးတစ်လုံးဒီ1 Newton approximately ရှိပါတယ်နော်မင်းအပေါ်ခုံမယ် you jump up in the air လေထဲကိုခုံမယ် your leg muscle provide the force needed to do this about 1000 Newton ဟုတ်ပြီနော်လူတယောက်တာမန်အရွယ်ရောက်တဲ့လူတယောက်လေထဲကိုခုံတာအမြင့်ဆုံးခုံဖို့အတွက်လိုအပ်တဲ့ဥစ္စာကြီး approximately ဘယ်လောက်လဲကြွက်သားထုတ်ရမယ်ကဘာမြေကြီးရဲ့ဆွဲအားကိုဆန့်ကျင်ပြီးခုံဖို့အတွက်ကြွက်သားထုတ်ရမယ်အားဒီ1000 Newton ရှိမှရပါလိမ့်မယ်ဒါကိုပြောချင်တာပါနော်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့နော်ကားတစ်စီးဟုတ်ပြီနော်ကားတစ်စီးကဟုတ်လား accelerate ဖြစ်ဖို့အတွက် engine ကဘယ်လောက်
provide လုပ်ရမလဲသူပြောထားတာ 5000 Newton ကားတစ်စီးအရှိန်တိုးဖို့အတွက်လိုအပ်တဲ့ဒါတော့ကားအရင်ကြီးသွားတယ်ကုန်ကားတွေပါလေကုန်တင်ထားတာတို့ပါတော့ဒါမျိုးပြောတာမဟုတ်တာမန်ကားနော်လူစီးကားပဲပေါ့အဲ့လိုကားတစ်စီး accelerate လုပ်မယ်အရှိန်တိုးဖို့အတွက်လိုအပ်တဲ့ engine ရဲ့တွန်းအား engine ကနေတွန်းပေးရတယ် lever နင်းပေးရတယ် engine ကတွန်းတယ်ကားဘိန်းကို engine ကဆွဲလှည့်တယ်အဲ့ဒီတွန်းအားဒီ5000 Newton လို့သလို aircraft တစ်ခု Boeing 777လို့သူသတ်မှတ်လိုက်တယ်ဟလား Boeing 777လေယာဉ်အဲ့ဒီလေယာဉ်ခီးတယ်200တို့250တို့ဟုတ်လား100ကျော်တို့အဲ့လိုစက်မဲ့လေယာဉ်ပုံမှန် site ကိုပဲပြောတာပို့ဦးတာဗလဲဟို standard site တစ်ခုသူသတ်မှတ်ပြီးပြောတော့ Boeing 777လို့ပြောလိုက်တာအဲ့ဒီမှာအဲ့လေယာဉ်မှာဟုတ်ပြီနော်အဲ့လေယာဉ်တစ်စီးပြန်တန်းဖို့အတွက်လိုအပ်တဲ့အားက pushing လုပ်ရမယ်အားက500,000 Newton engine ကနေထုတ်ပေးရပါတယ်သူက engine jet turbo ကတစ်လုံးကိုနှလုံးတက်ထားတယ်ဆိုလို့ရှိရင်တစ်လုံးကို2သိန်းခွဲစီပေါ့250,000နော်နှလုံးဆိုတော့500,000အဲ့လောက်တွန်းအားပေးရဟုတ်ပြီနော် engine က engine ၄လုံးဆိုလဲတစ်ခုကို1,25,000ပေါ့125,000 engine ၄လုံးမျှပြီးတော့ဘယ်လောက်လဲ9သိန်းပြည့်အောင်ပြန်ပြီးတော့မလုပ်ပေးတယ်တွန်းပေးရတာအဲ့လိုတွန်းပေးရတာအဲ့လိုတွန်းပေးမှဒီလေယာဉ်ကပြန်လို့ရပါတယ်ပြီးတော့သူအောက်မှာပြောထားတယ် some important forces အရေးကြီးတဲ့ force တွေအခုပြောမယ် force လို့ပြောပြီး motion လို့ပြောပြီးဆိုတာ ਨੇ ဘာပါလာပြီလဲဆိုတော့ပြောရရင် friction ဆိုတာပါလာ force လို့ပြောတယ် motion လို့ပြောပြီးဆိုတာ ਨੇ ရွေ့ရှားမှုပါလာတာ ਨੇ ဘာလာလဲ friction ပါလာပြီ friction ဆိုတာဘာလဲ friction ဆိုတာပြောရရင်တော့ဟောပေါ့ပြန်ခုခံတဲ့အား friction air resistant လေရဲ့ခုခံအားဆိုရင် air resistant ရေရဲ့ခုခံအားဆိုရင် water resistant အဲ့ဒါအောင်မှသူက friction လို့သုံးတာနော်ရေရဲ့ခုခံအားရှိတယ်လေရဲ့ခုခံအားရှိတယ်လေရဲ့ခုခံအားတို့ရေရဲ့ခုခံအားတို့ဆိုတာဘာကိုပြောတာလဲဆိုတော့မင်းလေထဲမှာကုန်းပေါ်မှာပေါ့ဒါလေလူထဲမှာပေါ့ပြေးနိုင်တယ်လို့ရေထဲမှာပြေးလို့မရပါဘူးဘာကြောင့်လဲရေရဲ့ခုခံအားကလေထက်များလို့ရေရဲ့ခုခံအားကရေ molecule က air molecule နဲ့ water molecule ကပိုကြီးတယ်ကြီးတဲ့အတွက် water molecule တွေရဲ့ခုခံအားကပိုများတဲ့အတွက်သူတို့ကိုတွန်းတိုက်ပြီးသွားနေရတဲ့အတွက်သူတို့ရဲ့ခုခံအားကိုကျော်လွန်ပြီးတော့မှသွားရတာဖြစ်တဲ့အတွက်လေထဲမှာဘယ်လောက်မြန်မြန်ပြေးနိုင်ရေထဲမှာပြေးလို့မလွယ်ပါဘူးရေရဲ့ခုခံအားပိုများပါတယ်အဲ့ဒါကို friction လို့ခေါ်တာပါသူ့ရဲ့ခုခံအား resistant of air resistant of water အဲ့ဒါတွေကိုဘာလို့ခေါ်လဲ friction လို့ခေါ်တယ်ဒီလိုပဲကားတွေမောင်းတယ်ကားတာယာနဲ့လမ်းတွေကထိနေတယ် contact force ဖြစ်နေတယ် contact ဖြစ်တဲ့နေရာကတာယာ၄လုံးရှိရင်၄လုံးတာယာ6လုံးရှိရင်6လုံးတာယာ10လုံးရှိရင်10နေရာပေါ့လမ်းနဲ့ contact ဖြစ်နေတယ်အဲ့ contact ဖြစ်တဲ့နေရာတိုင်းကဘာလဲ friction ရှိပါတယ်ကားရဲ့သွားတဲ့ speed ကိုဒီ friction ကဘာလုပ်တာနောက်ကိုပြန်ဆွဲထားတာအဲ့တော့အရှေ့ကိုသွားတဲ့ forward force ကို friction တိုင်းဒီ opposite direction သွားပါတယ်မှတ်ထားပါ motion နဲ့ friction နဲ့ကအမြဲတမ်း opposite direction ပါဟုတ်ပြီနော် opposite direction ရှိပါတယ်ဘယ်လို opposite direction လဲဆိုတော့ direction စန့်ကျင်ဘက်လားရာရှိတယ်ကားတစ်စီးကညာဘက်ကိုသွားပြီဆိုလို့ရှိရင်သူ့ရဲ့ friction ကဘယ်ဘက်ကိုတက်ရောက်ပါတယ်ဒီလိုပဲဘောလုံးတစ်လုံးကိုကန်လိုက်တယ်ဘောဘယ်လိုပဲရိုက်ဘယ်လောက်အနေပဲဘယ်လောက်အောင်သို့မဟုတ်ဒီကောက်သီးရပါဖြစ်လဲလင်းနဲ့နောက်ဆုံးမှာပါဖြစ်လေရက်ကိုရက်သွားတယ်အဲ့ဒါဘာကြောင့် friction ကြောင့်ဖြစ်တာပါ friction ကကိုရိုက်လိုက်တဲ့အားကိုတဖြည်းဖြည်းနဲ့ short ချတယ်တဖြည်းဖြည်းအရှိန်လျော့လာပြီးနောက်ဆုံးမှာရက်သွားအားများရင်ဝေးရောက်တယ်အားနည်းရင်နီးပဲရောက်မယ်ဒါပေမဲ့တစ်ချိန်မှာရက်ကိုရက်ရတယ် friction ဒီ
သွားနေတဲ့အားကိုထပ်ပြီးထည့်မပေးဘူးဆိုလို့ရှိရင်ရှေ့ကိုတွန်းတဲ့ pushing အားထပ်မထည့်ပေးဘူးဆိုရင်တစ်ချိန်ချိန်မှာရက်ကိုရက်သွားဒါကြောင့်မို့ကားတစ်စီးကိုလီဗာနင်းလိုက်သူကဝေါဆိုရှေ့ကိုထွက်သွားမယ်ခဏနေလို့အဲ့လီဗာဆက်မနေဘူးဆိုအဲ့ကားရက်သွားအဲ့ဒါဘာကြောင့်လဲဆိုတော့ friction က reducing the forward force reducing the motion of the object ရဲ့ motion ကို friction က short ချပြတာဒီ friction ကြောင့်ပဲဘာဖြစ်လဲတဖြည်းဖြည်းနဲ့ဒီရွေ့ရှားနေတဲ့အရာဝတ္ထုကတဖြည်းဖြည်းရက်သွားတာအဲ့တော့ friction နည်းအောင်မလုပ်ကြလဲမျက်နှာပြင်ချောနေအောင်လုပ်ကြတယ်မျက်နှာပြင်ချောနေတယ်ဆိုတော့ဥမာ bowling ပစ်တဲ့လမ်းကြောင်းကြည့် passage ကိုကြည့် bowling ဘောလုံးသွားတဲ့ passage ကဘာဖြစ်လဲချောနေတယ် bowling ဘောလုံးကအရှိန်သိမ့်မကြဘဲနဲ့ရှေ့ကိုတော့များများလိမ့်နိုင်ဒါပေမဲ့ဘောလုံးတို့မြက်ကဲဆွဲအား friction ကြောင့်ဘာဖြစ်လဲသိဝူနိုင်အဲ့ဒီလိုပဲပုံကန်လိုက်ချောနေတဲ့မျက်နှာပြင်မှာဝေးဝေးရောက်ဝင်မယ်ကြမ်းတမ်းတဲ့မျက်နှာပြင်ဂျိုင်းတွေကွက်တွေများတဲ့မျက်နှာပြင်မှာကန်လိုက်လို့ရှိရင်အဲ့ဘောလုံးကဝေးဝေးမရောက်ဘူး bounce ဖြစ်ပြီးတော့ခုန်ပြီးတော့ဘာဖြစ်လဲနောက်ဆုံးမှာရက်သွားတယ်နီးနီးနားနားမှာပဲရက်တယ်အဝေးကိုမရောက်ပါဘူးလှိမ့်ပြီးကန်ရင်ပြောတာနော်လေတဲ့ကိုမြောက်ကန်တာကိုပြောတာမဟုတ်လှိမ့်ပြီးကန်ရင်ပြောတာအဲ့တော့မျက်နှာပြင် contact surface က rush ဖြစ်နေရင် rush ဆိုတာကြမ်းနေရင် friction များပါတယ် smooth ဖြစ်နေရင် friction နည်းပါတယ်ဒါပေမဲ့ထပ်ပြောဦးမယ်အဲ့ဒီ friction မရှိအောင် friction less ဖြစ်အောင်လုပ် friction less ဖြစ်တယ်ဆိုလို့ရှိရင်ဒီအရာဝတ္ထုဟာရှေ့ကိုရောက်ဖို့မလွယ်ပါဘူးဥပမာပြောပြမယ်နော် friction ရှိလို့ဆရာတို့ရက်နေလို့ရတယ် friction ရှိလို့ဆရာတို့လမ်းလျှောက်ရတယ် friction ရှိလို့ကားတွေလမ်းပေါ်မှာမောင်းလို့ရတာ friction less ဖြစ်သွားတဲ့အချိန်မျိုးကြလို့ရှိရင်ဘာဖြစ်လဲဆိုတော့ကားလည်းရှေ့မရောက်တော့ဘူးလူလည်းချော်လဲပါတယ်မတ်တရက်ဖို့လည်းမလွယ်ပါဘူးဥပမာပြောရင်ဘာလဲဆိုတော့ friction ကို short ချပလိုက်တဲ့ရေညှိရှိတဲ့နေရာကိုလမ်းလျှောက်သွားရင်ဘာဖြစ်လဲချောပြီးတော့ရှေ့ကိုမရောက်ပါဘူးချော်လဲတတ်ပါတယ်အဲ့ဒီလိုပဲစီတွေဘာတွေကျနေတဲ့လမ်းတွေပေါ်မှာကားမောင်းရင်ကားစလစ်ဖြစ်သွားတယ်ဆိုတာအဲ့ဒါပါလေ friction မရှိတော့တဲ့အတွက်ကားကိုထိန်းချုပ်လို့မရတော့တာပါအဲ့ဒီအပြင်ကိုထပ်ပြီးတော့ friction နည်းသွားတဲ့လမ်းတွေပါဆိုလို့ရှိရင်ကားက friction နည်းသွားတယ်ဆိုတာလမ်းမှာသွားနေတဲ့ရွှွန့်တွေဘွက်တွေကိုရောက်သွားပြီဆိုလို့ရှိရင်တချို့ကားတွေကနောက်ရက်တချို့ကားတွေကရှေ့ရက်ဘယ်ဘက်ကပဲရက်ပါရက်တဲ့ဘိန်းမြေကြီးကိုရက်တဲ့ဘိန်းတွေချော်နေပြီ friction မရှိတော့ဘူးကြမ်းတမ်းမှုမရှိတော့တဲ့မျက်နှာပြင်မှာလည်နေရပြီဆိုရင်ဥမာရွှွန့်တွေကိုဘိန်းကြုံသွားပြီဆိုရင်အဲ့ဘိန်းကလဲနေတယ်ရှေ့ကိုမတက်တော့ပါဘူးသူကရှေ့ကိုတွန်းပေးနိုင်တဲ့ friction မရှိတဲ့အတွက်ရှေ့ကိုမရောက်တော့ပါဘူးဒါကြောင့်မလို့ friction ဒီ motion မှာလိုအပ်ပါတယ်တွားနေတဲ့ကားတွားနေတဲ့ယထာတို့မှာ friction ကဘယ်နေရာမှာလိုတယ်လဲဆိုတော့သူနဲ့ထိတွေ့နေတဲ့ဘိန်းနဲ့ထိနေတဲ့လမ်းပေါ့ကတ္တရာလမ်းသို့မဟုတ်ကြောက်ခင်းလမ်းသို့မဟုတ် concrete လမ်းအဲ့ဒီလမ်းတွေမှာ friction ရှိကိုရှိရတယ်ရှိမှသာဒီဘိန်းကရက်ပြီးသွားနိုင်မှာပါဒါပေမဲ့ကအဲ့ဒီလမ်းတွေမှာကတ္တရာခင်းတယ်ကတ္တရာခင်းတဲ့အတွက်ကတ္တရာလမ်းမှာ friction ကရှိတယ်ရက်လို့လည်းရတယ်ဒါပေမဲ့ကားကဒီလိုကမူကတစ်တွေမရှိပဲပါဗျ speed ကောင်းကောင်းနဲ့သွားနိုင်အဲ့ဒီမှာထပ်ပြီးတော့ friction နည်းအောင်သို့မဟုတ် drag force ဆိုတဲ့ air resistance နည်းအောင်ကားကိုဘာလုပ် streamline shape လို့ခေါ်ပါတယ်ရှူပြီးထားတယ်လေခွဲကောင်းအောင်ဒါကြောင့်မလို့ပြိုင်ကားတွေဘာတွေကပုလေးနဲ့လေခွဲကောင်းအောင်ချွန်နေအောင်လုပ်ထားတာပါရှေ့ကိုချွန်တယ်နောက်ကိုချွန်တယ် streamline shape ဆိုတော့လွန်ပတ်ပုံလို့ပြောတာလွန်ပုံလွန်ဟိုဘက်ဒီထိတ်လဲချွန်နောက်လဲချွန်အဲ့လိုပုံစံမျိုးလုပ်ထားတာပါအဓိကကတော့ဘာလဲလေကိုခွဲတဲ့အခါမှာလေတဲကိုခွဲပြီးတော့ရှော့ရှူလေကိုခွဲပြီးတော့တိုးဝင်သွားနိုင်အောင်လုပ်ထားတာပါအဲ့တော့ယထာပုံတုံးကြီးတွေ4000အတုံးကြီးတွေနဲ့နောက်ပြီးတော့ဟိုကုန်ကားကြီးတွေ4000ဆက်ခေါင်းရှိတဲ့ကားကြီးတွေနဲ့နော် streamline shape လုပ်ထားတဲ့ရှေ့ကိုချွန်ထားပြီးတော့မလုပ်ထားလဲဘောနက်ကိုရှေ့ကိုရှော့ထားတဲ့ကားတွေကပို့ပြီးတော့လေခွင်းအားပိုကောင်းပါတယ် air resistance နည်းပါတယ်သူ air resistance နည်းအောင်လုပ်ပေးထားတာဖြစ်ပါတယ်နော်ဥပမာပြောရင်ကားလေးတွေကိုကြည့်ပါနော်
လူစီကအသေးတွေကြလို့ရှိရင်ဒီနောက်ကိုလည်းဒီလို short ထားလို့ဒီလိုသွားတယ်ရှေ့ကိုလည်းဘာလို့လဲဒီလို short ထားတယ်ဒီနေရာမှာလည်း short ထားတယ်လေကဒီကလာတဲ့အခါဒီလိုခွဲပြီးတော့ဒီလိုတက်သွားပါတယ်ကားလေခွဲကောင်းတယ်ဆိုတာအဲ့ဒါကိုပြောချင်တာပါကားရှိမယ်နော်ကားဘိန်းကဒီမှာရှိမယ်ဆိုရင်ဒါလေခွဲကောင်းတယ်ဆိုတာဒါကိုပြောတာပါလေခွင်းကောင်းတာပေါ့နော်အဲ့ဒီအစားဒီလိုအတုံးလိုက်ကြီးနဲ့နော်ကုံကားကြီးတွေရှိပါတယ်ဒီမှာအဲ့ဒီကောင်တွေလေခွင်းမကောင်းပါဘူးနောက်ကုံကား speed များဖို့မလိုပါဘူး तू ကဘာလို့ဖို့ပဲလဲလို့ကုံများနဲ့ယုံနိုင်ဖို့ပဲလိုတာပါ तू ကအဲ့တော့ friction ကောင်းကောင်းရှိတယ်ဘိန်းကြီးကြီးနဲ့ဘာလို့လဲ engine ကြီးကြီးတက်ပြီးတော့ तू ကဘာလို့လဲအဲ့ဒီကုံတွေကိုယုံတာ तू ကမြန်မောင်းစရာမလိုဘူးဒါကြောင့်မလို့ तू ကိုလေခွဲသိပ်ကောင်းစရာမလိုတာပါဒါပေမဲ့အခု bullet train တို့ဘာလို့ကြီးစံရထားတို့လျှက်စစ်ရထားတို့ဘာလို့ကြတော့လေခွဲကောင်းအောင်ဘာလို့လဲညံကျင်တဲ့အရာကြတော့လေခွဲကောင်းအောင် air resistance ကိုနည်းအောင်ရှေ့မှာကြီးစံပုံစံအဲ့ဒါကိုဘာလို့ခေါ်လဲဆို streamline shape လို့ခေါ်ပါတယ် streamline ဆိုတာရှေ့ကိုချွန်တယ်နောက်ကိုလဲလျှော်ပြီးသွားတယ်လေကိုကောင်းကောင်းခွဲနိုင်အောင်လုပ်ထားတဲ့ပုံစံတွေတိဆောက်ထားကြတာဖြစ်ပါတယ်နော်အဲ့တော့အခုဒါလေးကြည့်အောင်သူအခုပြောထားတဲ့ဥစ္စာကပထမဦးဆုံးဥစ္စာဘာလဲဆိုတော့ the weight စောစောကပြောပြီးပါပြီ weight ဆိုတာလဲ force တစ်မျိုးပါပဲအောက်ကိုတက်ရောက်နေတော့အားလို့ပြောတာပါ the weight of an object is the pull of gravity on it weight က definition ကအဲ့ဒါပါပဲ the weight of an object is the pull of gravity on it gravity ဆိုတာ drag ဆွဲအားလို့ပြောတာဒီ universe ထဲမှာရှိတဲ့ mass ရှိတဲ့အရာတိုင်းမှာဆွဲအားဆိုတာရှိပါတယ်နော်ကဘာ mass ရှိတဲ့အတွက်ကဘာဘလို့ဆွဲထားနိုင်လဲကျိုးမပါဘဲနဲ့လောက် moon ကိုကဘာကိုပတ်တဲ့လမ်းကြောင်းတစ်ခုနဲ့ပတ်နေအောင်ဆွဲထားနိုင်တယ်လို့နေကလည်းကဘာကိုဆွဲထားတဲ့အတွက်ကဘာကဘာဖြစ်လဲနေကိုဥတီပြီးပတ်နေရတယ်နေရဲ့အဝေးကိုထွက်သွားလို့မရဘူးအဲ့ဒါဘာဖြစ်လို့လဲနေရဲ့ gravity ကကဘာကိုဆွဲထားသလိုကဘာရဲ့ gravity ကလည်းနေကိုဆွဲထားတယ်ဒါပေမဲ့ကဘာကသေးပြီးနေရကြီးနေတဲ့အတွက်ကဘာကနေကိုပတ်နေရတာအဲ့လိုပဲကဘာရဲ့ gravity နဲ့လရဲ့ gravity ကလည်းတစ်ခုနဲ့တစ်ခုဆွဲနေကြတယ်ဆွဲနေပေမဲ့လဆွဲတဲ့ဆွဲအားနဲ့ကဘာဆွဲတဲ့ဆွဲအားကဘာဆွဲတဲ့ဆွဲအားကြီးတော့ဘာလို့လဲကဘာကိုပတ်နေရတာဗောသူကလကဘာကိုပြန်ပတ်နေရတာတကယ်လို့များလဆွဲအားပိုကြီးရင်ကဘာလကိုပြန်ပတ်နေရမှာဒါပဲအဝေးကိုသူကယုံထွက်မသွားနိုင်ဘူးကျိုးမပါဘဲနဲ့ဆွဲထားတာပါအဲ့ဒါ gravity လို့ခေါ်ပါတယ် drag ဆွဲအားလို့ခေါ်ပါတယ် mass ရှိတဲ့အရာတိုင်းမှာ gravity ရှိပါတယ် mass ကြီးလေ gravity ကြီးလေပါပဲဟုတ်ပြီနော်အဲ့တော့ကဘာမြေကြီးကကဘာရဲ့ဗဟိုချက်ကိုဘာလုပ်ထားလဲလူတွေကိုဆွဲထားတယ်သူ့ပေါ်မှာရှိသမျှအရာဝတ္ထုတိုင်းကိုဘာလုပ်ထားလဲဆွဲထားတယ်သူနဲ့ပတ်ဝန်းကျင်မှာရှိသမျှအရာဝတ္ထုတိုင်းကိုလည်းဆွဲထားပါတယ်ဒါကြောင့်မလို့ satellite တွေပါတင်လိုက်တယ် satellite ကကဘာကိုပတ်နေရတယ်ကဘာပတ်လမ်းကြောင်းထဲမှာပတ်နေတယ်ဆိုတာအဲ့ဒါဘာကိုပြောချင်တာလဲကဘာရဲ့ gravity အပြင်ကိုမရောက်တဲ့အတွက် तू ကဘာလုပ်လဲကဘာရဲ့စဝန်းထဲမှာဆွဲအားစဝန်းထဲမှာ तू ကပတ်နေရတာ satellite ကအဲ့တော့ satellite တစ်ခုတင်ထားလိုက်လို့ရှိရင် तू ကဘာလုပ်လို့ရလဲအဲ့ဒီ satellite ကကဘာကြီးကလည်နေတဲ့အတွက် तू ကနေပြီးတော့ပို့နေတဲ့အချက်လက်တွေအကုန်လုံးကကဘာအနှံ့အပြားကိုမြန်ရောက်ပါတယ်ထိထိရောက်ပါတယ်ဒါအောင်မလို့ तू satellite နဲ့တင်ပြီးတော့ကဘာပေါ်ကနေပြီးတော့လွှင့်နေလှိုင်းကြတော့ဘာဖြစ်လဲကဘာကြီးကိုပတ်ပြီးသွားနေရတော့ကြာပါတယ် satellite ကကြတော့နေရာများကိုမြင့်ရနေပြီးတော့ဘာလုပ်ထားလဲသူ့ရဲ့ wave တွေကိုဖြန့်ပြီးချထားတဲ့အတွက်နိုင်ငံအများကြီးကိုရောက်တယ်တနိုင်ငံတင်လိုက်တဲ့ message ကနောက်နိုင်ငံအများကြီးကိုရောက်သွားပါတယ်အဲ့လိုပြောချင်တဲ့သဘောပါဒါကောင်းပြီအခုက weight လို့ပြောထားတယ် weight ဆိုတော့ weight ကဘယ်လိုတက်ရောက်တာလဲဆိုတော့ကြည့်ပါနော်ဒါကကဘာကြီးလို့ထားပါတော့ဒါကကဘာကြီးရဲ့မျက်နှာပြင်ပေါ့ကဘာကြီးကလုံးနေတယ်လို့ပြောထားတာဟုတ်ဒီပေါ်မှာလူတယောက်ရက်နေဟုတ်ပြီနော်အရာဝတ္ထုတစ်ခုရှိမယ်အဲ့ဒီအရာဝတ္ထုကိုကဘာရဲ့ဗဟိုချက်ကိုသူကဘာလုပ်ထားလဲဆွဲထားတယ်ဒီနေရာမှာရှိတဲ့အရာဝတ္ထုကိုလည်းကဘာရဲ့ဗဟိုချက်ကိုဒီလိုဆွဲထားတယ်ဒီနေရာမှာရှိတဲ့အရာဝတ္ထုကိုလည်းကဘာရဲ့ဗဟိုချက်ကိုပဲဆွဲထားတယ်ဒါမှမဟုတ်ဒီအရာဝတ္ထုတွေကဘယ်နေရာမှာနေသူ့ရဲ့ contact ဖြစ်နေတဲ့နေရာနဲ့ perpendicular သူရက်နေနိုင်တာပါဒီမှာ contact ဖြစ်နေတဲ့နေရာနဲ့ perpendicular ရက်နိုင်တယ်လို့ဒီမှာလည်း tangent တစ်ခုဆွဲလိုက်လို့ contact ဖြစ်နေတဲ့နေရာနဲ့ perpendicular ရက်နေနိုင်ပါတယ်
ကောင်းပြီဒါဆိုဒီလိုအလုံးကြီးမှာဒီဘက်ကနေတက်ရောက်တယ်ဒီဘက်ကတက်ရောက်သူလည်းဒီလိုမတ်မတ်ရက်နေတယ်သူလည်းဒီလိုမတ်မတ်ရက်နေပါတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်ဒီအောင်မြားနေဆိုတော့ရှုပ်သွားမယ်ဒါလူပဲထားပါတော့လူရဲ့ခေါင်းကဒီမှာရှိတယ်ထားပါဒီဘက်အချမ်းခေါင်းကဒီမှာရှိပြီးတော့ဒီဘက်အချမ်းခေါင်းကဒီမှာရှိပါတယ်သူလည်းမတ်တက်ရက်နေတာပဲသူလည်းအပေါ်ကကောင်လည်းမတ်တက်ရက်နေတယ်အောက်ကကောင်လည်းမတ်တက်ရက်နေတယ်ဘာကြောင့်အဲ့လိုမတ်တက်ရက်နေတာလဲဒီကအောက်ကကောင်ကဘာလို့ပြုတ်မကြောက်သွားလဲဆိုတော့စัจ java အနေအထားမှာကြတော့ universe မှာကြည့်ရင်ကဘာအလုံးကြီးဖြစ်နေတဲ့အတွက်ဓာကိုအပေါ်ဓာကိုအောက်လို့ပြောလို့မရပါဘူးသူက 3D dimension နဲ့သွားတာဖြစ်ပါတယ်ဒါကအခုလောလောဆယ်ဒီမှာဆွဲပြတာ 2D ပဲရှိတယ်အပေါ်အောက်ဘယ်ညာဓာပဲရှိတယ်အလျားအနှံပဲရှိတဲ့အတွက်အပေါ်အောက်အဲ့ဒါပဲရှိတဲ့အတွက် 3D dimension မဖြစ်တဲ့အတွက်ဒါအပေါ်အောက်ဖြစ်နေတာပါတကယ်ကတော့အပေါ်အောက်ရဲ့လို့မရှိပါဘူးသူလည်းသူ့ဘက်ကအမှန်ဖြစ်ပြီးတော့သူလည်းသူ့ဘက်ကအမှန်ဖြစ်ပါတယ်အဲ့ဒါတွေသူတို့နှစ်ယောက်လုံးဘာကြောင့်မတ်မတ်ရက်နေနိုင်လဲဆိုတော့သူ့ကိုလည်းကဘာရဲ့ဗဟိုချက်ဒီမှာရှိတယ်ဆိုရင်အဲ့ဗဟိုချက်ကိုဆွဲထားသလိုသူ့ကိုလည်းဗဟိုချက်ကဒီလိုဆွဲထားတဲ့အတွက်သူဒီအပြင်ကိုအာဂါသအပြင်ကိုဒီလိုလွင့်ပြီးမကျသွားနိုင်ပါဘူးသူလည်းအာဂါသအပြင်ကိုလွင့်ပြီးတော့မကျသွားနိုင်ပါဘူးကဘာပေါ်မှာပဲကတ်နေဒါကြောင့်မလို့ကဘာပေါ်မှာရှိတဲ့အရာဝတ္ထုပစ္စည်းတိုင်းတွေဘာဖြစ်လဲဘယ်နေရာမှာပဲထားဘယ်ကိုပဲကြာရလဲကဘာမျက်နှာပြင်ကိုပဲကြာတယ်ဒီမှာရှိတဲ့အရာဝတ္ထုလည်းဒီလိုပဲကြာတယ်ဒီမှာရှိတဲ့အရာဝတ္ထု4000လည်းဒီလိုပဲကြာတယ်ဒီမှာရှိတဲ့အရာဝတ္ထုလည်းဒီလိုပဲကြာတယ်ကဘာမျက်နှာပြင်ပေါ်ကိုပဲပြုတ်ကျတာဖြစ်ပါတယ်ဒါကြောင့်မလို့ကဘာရဲ့ဆွဲအားရှိနေတဲ့အတွက်မျက်နှာပြင်ပေါ်ကိုပြုတ်ကျတာပါဒါဆိုရင်ဆွဲအားမရှိရင်ဘာဖြစ်မလဲဆွဲအားမရှိရင်အာကာသထဲမှာမျောနေမှာပေါ့ဆွဲအားမရှိရင်အောက်ကိုပြုတ်ကျတယ်အပေါ်ကိုထိုးတက်သွားတယ်ဆိုတာမရှိပါဘူးကိုယ့်ကိုဆွဲအားရှိတဲ့နေရာရောက်တဲ့အထိတခုခုကမဆွဲမချင်းရှောက်ပြီးတော့အာကာသထဲမှာလွင့်မျောနေပေါ့အဲ့လိုပြောချင်တယ်ဟုတ်ပြီနော်သွားခြင်းတဲ့နေရာကိုသူသွားနေမယ်အာကာသထဲမှာလွင့်မျောနေဆွဲအားတစ်ခုခုရှိရင်အဲဆွဲအားရှိတဲ့နေရာကိုပြေးကတ်သွားဟုတ်ကဘာပေါ်မှာကဘာနဲ့အနီးဆုံးမှာရှိတဲ့ပစ္စည်းတွေကြတော့ကဘာဆွဲထားတဲ့အတွက်အားလုံးဒီကဘာပေါ်ဝဲပြုတ်ကြပါတယ်ဒါဆိုရင်ဒီရောပြုတ်မကြဘူးလားဆိုတော့ satellite တွေလည်းကြတာပဲ satellite တွေလည်းဘာလို့သွားလို့ရလဲပြန်ပြီးတွန်းတင်ပေးရတယ်ကဘာပတ်လန်းနေပြီးတော့ပြန်ပြီးတော့သူတို့ပတ်နေတာပဲပတ်နေတဲ့ကဘာနဲ့တဖြည်းဖြည်းနီးတဲ့နေရာရောက်တယ်အပေါ်နဲ့ပြန်တိုးတင်ပေးရတယ်ကဘာပတ်လန်းနဲ့ပြန်တွန်းတင်ပေးရတယ်တွန်းတင်ပေးမှသူကပတ်လန်းနဲ့တစ်ခါထပ်ပတ်ဒါပေမဲ့သူတို့ကကဘာအပြင်ဘက်ရောက်သွားပြီး contact မဖြစ်တော့တဲ့အတွက်လှမ်းဆွဲထားတယ်ဆိုပေမဲ့သူချက်ချင်းပြုတ်မကြလာဘူးဒါကိုပြောချင်တာနော်ကဘာပတ်လန်းမှာကဘာကိုပတ်နေတဖြည်းဖြည်းနဲ့နီးလာတယ်နီးလာပြီဆိုရင်ဘာလို့လဲသူပြန်တွန်းတင်ပေးဒါမှမဟုတ်လဲနောက်တစ်လုံးထပ်တင်အဲ့ဒီကောင်ကိုပြက်ကြအောင်ထားလိုက်ပြက်ကြသွားတာဒါကဘာပေါ်ပြက်ကြလာတာပဲနော်ဒါလို့ satellite တွေဘာတွေအကုန်လုံးကဖြတ်စည်းလိုက်ရင်ဘယ်ဝဲရောက်မလဲကဘာပေါ်ပဲပြန်ရောက်ကဘာလေထုထဲဝင်လာတယ်လေထုနဲ့ပုတ်တိုက်မှုဖြစ်တယ်လေထုနဲ့ friction ဖြစ်ပြီးပူလာမယ်ပူလာပြီးရင်တချို့အရာတွေကမီးလောင်သွားမယ်မီးမလောင်နိုင်တဲ့အရာလောက်ပဲအောက်ကိုပြုတ်ကျမှာဒါပဲဟုတ်ပြီနော်မီးလောင်လို့မကုန်တော့တဲ့ဟာပဲပြုတ်ကျမှာအဲ့တော့ဥက္ကာပြန်ကြွေတာတို့ခြေကြွေတာတို့ဆိုတာအဲ့ဒါပါပဲနော်အာကာသထဲမှာလွင်မျောနေတဲ့ကြောက်ဆိုင်ကြောက်တုံးတွေဘာတွေညာတွေကဘာလုပ်လဲကဘာဆွဲအားတွေကိုဝင်လာတယ်ကဘာမျက်နှာပြင်ပေါ်ပြုတ်ကျလာတယ်ပြုတ်ကျလာတဲ့အခါကဘာမျက်နှာပြင်ကလေထုကိုဖြတ်ရတယ်လေနဲ့ပုတ်တိုက်မှုဖြစ်ပြီးတော့မီးထွက်လာတယ်မီးထွက်လာတော့အဲ့ဒီကောင်ကကျလာတဲ့အချိန်မှာနောက်မှာမီးတန်းထွက်နေတဲ့အတွက်အဲ့ဒါကြဲကျွေးတယ်ဆိုတာအဲ့ဒါကိုပြောတာပါဥက္ကာပြန်နေကျလာအဲ့ဒါကြဲကျွေးတာနဲ့တူတူပါပဲနော်အဲ့ဒါမီးထွက်လာတယ်ဆိုတာ friction ကြောင့်မှ air molecule တွေနဲ့ friction ဖြစ်ပြီးတော့မီးထွက်လာတဲ့သဘောကောင်းပြီအဲ့ဒီတော့ပထမဦးဆုံးသူပြောထားတဲ့ weight ကလေးကိုတစ်ချက်သွားပြန်ကြည့်အောင် the weight of an object is the pull of gravity on it the weight always act vertically downward weight ကတော့ဘာဖြစ်လဲဆရာတို့ကဘာလို့ပြောတဲ့အတွက်6တော့ရှိတဲ့ဥစ္စာကို downward ခေါင်းရှိတဲ့နေရာကို upward လို့ခေါ်လို့ရပါတယ်အပေါ်ကိုတက်ရင် upward ကဘာပေါ်ကျရင် downward လို့သတ်မှတ်လိုက်တယ်weight ကဘာလဲ always downward ပဲ weight always act vertically downwards အောက်ကို vertically ဆိုတာ down လိုက် vertically downward ဖြစ်ပါတယ် two objects touch that is a contact force အရာဝတ္ထုနှစ်ခုထိနေပြီဆိုတော့ contact force ဆိုတာရှိနေပြီထိပြီဆိုတော့ touch ဖြစ်ပြီဆိုတော့ contact force ဆိုတာရှိပါတယ် it is
contact force that stopped you falling through the floor contact force တစ်ခုနေရာကိုရောက်သွားပြီဆိုတော့ ਨੇ မင်းဆက်မကြတော့ဘူးတဲ့ဥပမာပြောရင်မင်းဒီဘာလုပ်လဲဟိုအပေါ်ကနေခုံချရင်ခုံချလိုက်လို့ရှိရင်အောက်မှာ contact force မရှိရင်မြေကြီးရောက်တဲ့အထိရောက်သွားမယ် contact force ဆိုတဲ့ဇပွဲတို့ဘာလို့ရှိရင်အဲ့ဒီအပေါ်ကျရင်အဲ့မှာရပ်သွားမယ်မင်းဆက်မကြတော့ contact force ရှိတဲ့နေရာတစ်ခုကိုရောက်ရင်ရပ်သွားပြီးအဲ့ဇပွဲကိုဖယ်လိုက်ရင်မင်းဆက်ပြုတ်ကြမှာပဲဘယ်အထိလဲကျနိုင်တော့မြေကြီးပေါ်ရောက်တဲ့အထိကျမှာပဲဒါကိုပြောချင်တာနောက်တစ်ခုက B က friction friction ဆိုတာစောစောဆရာပြောပြပါပြီ opposite motion ဖြစ်ပါတယ်အရှေ့ကိုတွန်းတယ်သူက opposite နောက်ကိုပြန်ပြီးတော့မင်းတွန်းတဲ့အောက်ကိုပြန်လျှော့ပြဥပမာပြောရင်အဲ့ကောင်လေးအခုတွန်းနေတယ်လူတစ်ယောက်တွန်းနေတယ်တစ်တာတစ်ခုနော် wooden box တစ်ခုကိုတွန်းနေတယ်တွန်းနေတဲ့အချိန်မှာသူဒီအရှေ့ကိုတွန်းနေတယ်ဒါပေမဲ့သူတွန်းတဲ့အားကို reduce လုပ်ပြတဲ့ friction ကြမ်းပြင်နဲ့ထိနေတဲ့ contact ဖြစ်နေတဲ့နေရာတွေကနောက်ကိုပြန်ပြီးခုခံထားတဲ့အတွက် friction ဒီနောက်ကိုပြန်ပြီးတော့သိပ်ရောက်နေပါတယ်ဒါကြောင့်မလို့ကားပဲတွားပစ္စည်းတစ်ခုပဲတွန်းဟုတ်လားဘာပဲလုပ် friction တွေဒီအားလုံးဒီသူ့ motion နဲ့ opposite direction လို့ပြောလို့ရပါတယ်ဒီမှာပစ္စည်းတစ်ခုအဲ့ပစ္စည်းတစ်ခုကိုဒီလို forward force နဲ့တွန်းနေတယ်သူ့ရဲ့ friction ကဘယ်လိုပေါ်မလဲဆိုတော့ဒီလိုပေါ်ပါတယ်မှတ်ထားပါနော်နောက်တစ်ခုကဆရာတို့က force တွေကိုဘာနဲ့ပြောလဲ force can be represented by arrow force တွေကို arrow နဲ့ပြလို့ရပါတယ် arrow has the force direction မှာပဲhead of arrow လို့ရေး arrow has လို့မရေးနဲ့နော် head of arrow direction of forces force တွေရဲ့ direction ကို arrow head နဲ့ပြလို့ရပါတယ်ဒါဆိုရင်ဒီလို slope တစ်ခုမှာနော်ပစ္စည်းတစ်ခုကဘယ်ကိုကျနေမလဲအောက်ကိုရှော့ကျနေတယ်ထားပါတော့သူ့ရဲ့ friction ကဘယ်လိုလာမလဲဒီလိုသွားတယ် friction ကသူနဲ့ contact ဖြစ်နေတဲ့နေရာမှာကြမ်းပြင်နဲ့ contact ဖြစ်နေတာ friction ကအဲ့လိုပြန်သွားပါတယ်ဒါက force ဆိုရင်ဒါက opposite force ဖြစ်ပါတယ် friction ဖြစ်ပါတယ်ကောင်းပြီဒီမှာပဲအရာဝတ္ထုကိုအပေါ်ကိုတွန်းတင်နေတယ်လို့ထားပါဒါ force ဆိုလို့ရှိရင် friction ကဒီလိုပြန်သွားပါတယ် -f တစ်ခုနဲ့တစ်ခုကဘာလဲတစ်ခုကို positive လို့သတ်မှတ်ရင်နောက်တစ်ခုကိုသူနဲ့ opposite direction ရှိတဲ့ force တစ်ခုကို negative လို့သတ်မှတ်ရတယ် force က direction ဒီအထိနားလည်ကြရနော်ကောင်းပြီနားမလဲတာရှိရင်ချက်ချင်းမေးနော်ဘယ်နေရာလေးမှာတန်တရားဖြစ်သွားလဲဘယ်နေရာလေးမှာနားမလဲလိုက်ဘူးလဲအဲ့ဒါမျိုးဆိုရင်ချက်ချင်းမေးပါဟုတ်လားအဲ့တော့ friction opposite motion ရွေ့ရှားမှုတိုင်းကိုဘာလုပ်လဲ opposite direction တက်ရောက်တာကို frictional force လို့ခေါ်ပါတယ် friction လို့လည်းခေါ်ပါတယ် frictional force friction တူတူပါပဲ think about the direction in which an object is moving or trying to move object ကို moving လုပ်ဖို့အတွက်ကြိုးစားနေတယ်သို့မဟုတ် move ဖြစ်နေတယ်လို့ထားပါတဲ့ friction as in the opposite direction object ကို move ဖြစ်အောင်လို့သူက right ကိုတွန်းနေတယ်သူက friction ကဘယ်ဘက်ကိုလာမလဲ left ကိုပြန်လာမှာပေါ့ friction က left ကို direction ပြပေးရတယ်အောက်မှာညာ green arrow နဲ့ပြထားပါတယ် friction motion ကိုတော့မပြထားပါဘူး motion က right ကိုသူတွန်းနေတာဖြစ်တဲ့အတွက် right ကိုသွားမှာပါပြီးရင်နောက်တစ်ခုလေထဲကနေပြီးတော့ free fall ပြုတ်ကျလာတဲ့ပစ္စည်း free fall ဆိုတာအလွတ်ကျလာတာဟုတ်ပြီနော်အဲ့လိုအလွတ်ကျလာတဲ့အခါမျိုးကြရင်အဲ့ဒီ
ကြာလာတဲ့ပစ္စည်းကိုလေကဘာလို့လေတိုးတယ်ဆိုတာအဲ့ဒါပဲလေကဘာလို့လဲခုခံထားတာလေကခုခံပေးထားတာ resistant လုပ်ပေးထားတာအဲ့တော့ကြာတဲ့အရှိန်ကဘာဖြစ်လဲရော့လာတာပေါ့အရှိန်တိုးရကနေပြီးတော့တိုးတဲ့အရှိန်ကနေလာအရာဝတ္ထုတစ်ခုကပြုတ်ကျပြီဆိုတာ ਨੇ တဏှာရာကျပြီဆိုတာ ਨੇ ပထမဆုံးမကျခင်မှာ0စကြပြီဆိုတာ ਨੇ အရှိန်တစ်ခုရပြီနောက်တစ်ခါထပ်ပြီးတော့နောက်အချိန်တိုင်းတာတစ်ခုနောက်တစ်စက္ကန့်မှာပိုမြန်လာပါတယ်ဒါပေမဲ့ air resistance ရှိတဲ့အခါမျိုးကြတော့အမြန်နှုံးကဘာဖြစ်လဲ change speed တော့ဖြစ်တယ်ဒါပေမဲ့အမြန်နှုံးကတဖြည်းဖြည်းနဲ့နှေးလာတယ်တိတ်မမြန်တော့ဘူးအဲ့ဒါနောက်ပိုင်းကျရင်ပြောပြမှာမယ်နော်နောက်ပိုင်းကျလို့ရှိရင်ဒီအခန်းထဲမှာပါပါတယ် freely falling body နော်လွတ်လပ်စွာကျဆင်းခြင်းအခုဒီမှာပြထားတာကတော့ဘာလဲဆိုတော့လူတယောက်ပြုတ်ကျတယ်အဲ့လူတယောက်ကလင်ရင်ဘဝနဲ့ခုန်ချလိုက်ခုန်ချတော့သူ့ရဲ့အရှိန်ကတဖြည်းဖြည်းနဲ့တိုးလာနောက်ဆုံးမှာတော့အရှိန်မတိုးတော့ဘဲနဲ့ပုံမှန်အရှိန်နဲ့ပဲပြုတ်ကျနေမှာဟုတ်ဒါပေမဲ့အဲ့အချိန်ကဘာဖြစ်လဲသူက maximum speed တော့ရသွားပြီပြုတ်ကျနေမှာတောက်လျှောက်အဲ့ဒီလူကအောက်ရောက်ရင်ဘာဖြစ်လဲရေကြီးနဲ့ရိုက်ပြီးတေးမှာပေါ့အဲ့တော့ NDM မဖြစ်အောင်ဘာလုပ်ရလဲ parachute ဖွင့်ရတယ် parachute ဆိုတာလေဒီဆိုတာ air resistance ကိုများအောင်လုပ်လိုက်တဲ့ပစ္စည်းဖြစ်ပါတယ်လေကို catch လုပ်လိုက်တာပါလေကိုလေဒီထဲမှာ catch လုပ်လိုက်တာအဲ့တော့လေဒီအကြီးပွင့်သွားတဲ့အခါလဲကြာရောအဲ့လေဒီဖြစ်နေတဲ့ပိတ်စကိုလေကခုခံထားတာများသွားပြီအဲ့ဒီကြတော့ကျတဲ့အရှိန်ကချက်ချင်းတန့်သွားပြီးတော့ဖြည်းဖြည်းချင်းပဲပုံမှန်အရှိန်လေးနဲ့ပဲကျလာတယ်လူကအောက်ရောက်တဲ့အခါ safe ဖြစ်ပါတယ်ဒါကို parachutist ကနေပြီးတော့ air resistance ကိုအကျိုးရှိအောင်အသုံးချပြီးတော့အမြင့်ပေါ်ကနေပြီးတော့ခုန်ချတဲ့အခါသုံးတဲ့ပစ္စည်းဖြစ်ပါတယ် the air resistant or drag air resistant ကိုနောက်တစ်ခုကဘာလို့လဲခေါ်လဲ drag force လို့လည်းခေါ်ပါတယ် resistant force ကို DRAG drag force လို့လည်းခေါ်ပါတယ် drag force နဲ့ friction နဲ့တူပါပဲ resistant နဲ့တူပါပဲ air တို့ water တို့မှာ drag force လို့ခေါ်ကြတာများသောအားဖြင့်အဲ့လိုခေါ်ကြပါတယ် drag force သို့မဟုတ် frictional force တူပါပဲ friction သို့မဟုတ် air resistant water resistant လို့လည်းခေါ်ပါတယ် drag is the force of friction when an object moves through air or water လေထဲမှာသို့မဟုတ်ရေထဲမှာအရာဝတ္ထုတစ်ခုဖြတ်ပြီးရွေ့ရှားပြီးဆိုရင် drag force ပေါ်လာပါတယ်သူ့ရဲ့ရွေ့ရှားမှုအမြန်နှုန်းများလေ drag force ကလည်းပိုပြီးများလာလေဖြစ်ပါတယ်အဲ့လိုပြောချင်တာနော်အောက်ကိုကျတာနှုံးမြန်လာလေအောက်ကလေရဲ့ခုခံအားများလာလေပါပဲဥပမာကားတစ်စီးကိုနော်မှန်မပိတ်ဖဲနဲ့မောင်းမယ်ဟောပစ်ကတ်စီးတဲ့အခါပဲဖြစ်ဖြစ်အရှိန်နဲ့တုန်းကလေတိုးတာသိမခံစားရပါဘူးအရှိန်များလေလေများတိုးတာခံရလေပဲအဲ့ဒါဘာပြောချင်တာလဲ speed ပိုများလေဘာဖြစ်လာလေလဲresistance ပိုများလေဟုတ်ပြီနော် air resistance ပိုပြီးခုခံအားများလေဖြစ်လာတာပေါ့နောက်ဒါကလေထဲမှာကျတော့ air resistance ပေါ့ရေထဲမှာကျတော့သူက water resistant လို့ခေါ်ရမှာ water resistant လို့မခေါ်ဘဲနဲ့ဘာလို့ခေါ်လဲ upthrust ဖော့ကုန်လို့ခေါ်ပါတယ်ရေထဲမှာကိုဖော့ပြီးနေနိုင်တာအဲ့ဒါဘာလဲဆိုတော့ရေကလေထက်စာရင်အောက်ကပင့်တင်နိုင်စွမ်းပိုပြီးများပါတယ်ဒါကြောင့်မလို့သင်္ဘောလှုပ်ထားတဲ့သင်္ဘောကတန်တယ်ပေါ့သင်္ဘောကြီးတစ်စီးလုံးလှုပ်ထားတဲ့တန်တယ်သူကတန်ပြားတွေနဲ့ဘာလုပ်လဲအပြားလှုပ်ပြီးတော့ဘာလုပ်လဲ one byte ထဲမှာအခေါင်းပေါက်ကြီးလှုပ်ထားတာအဲ့ဒီအတွက်ကြောင့်ရေထဲကိုချလိုက်တဲ့အခါတန်ပင်မဲ့ရေပေါ်မှာဘောလောပေါ်နေပါတယ်အဲ့ဒီတန်ကိုကြိုပြီးအတုံးလှုပ်လိုက်ရေထဲပစ်ချလိုက်ပလုံးဆိုပြီးမြုပ်သွားတယ်အဲ့ဒါဘာကြောင့်လဲဆိုတော့ရေမျက်နှာပြင်နဲ့ထိနေတဲ့ contact area နည်းသွားလို့ပါသင်္ဘောမှာဆိုလို့ရှိရင် contact area ကများတယ်အဲ့တော့ तू ကအောက်က upthrust ဆိုတဲ့ water resistance ကိုများအောင်လုပ်ပေးလိုက်ဘယ်လိုလုပ်ပေးလဲဆိုတော့ဒီလိုသင်္ဘောကြတော့ဒီလိုသွားတာနော်ဒီမှာသင်္ဘောပေါ့ထားပါတော့သူ့ရဲ့ contact area ကအများကြီးဖြစ်သွားပါတယ်အဲ့တော့ဒီတစ်ခုချင်းမှာ upthrust သို့မဟုတ် water resistant force တွေပင့်တင်အားတွေက
အပေါ်ပင့်တင်တာများပြီးတော့သူ့ရဲ့ weight ကတော့ဒီကနေဒီကိုကျနေမှာအောက်ကိုမြုပ်မှာအောက်ကိုမမြုပ်အောင်အောက်ကဒီကောင်ကဘာလုပ်လဲ water resistant တွေကပြန်ပြီးခုခံထားတဲ့အတွက်သူကဘောလုံးပေါ်နေတာဖြစ်ပါတယ်သူ့ကိုအားလုံးအရေးကြိုလိုက်ပြီးတော့တန်တုံးကြီး4000အတုံးကြီးဒီလိုလှုပ်လိုက်အဲ့ဒါဆိုရင်သူ့ရဲ့ contact force ကဘာဖြစ်သွားဒီနေရာလေးတွေပဲရှိတော့တယ်ဒီနေရာလေးတွေပဲရှိတော့မယ်ဒီဟာကိုပဲဒီမျက်နှာပြင်အတိုင်းဒီမျက်နှာပြင်အတိုင်းပဲ contact force ရှိပါတော့ contact force ကဒီကောင်းတဲ့ဆိုင်နည်းသွားပြီနည်းသွားတဲ့အတွက်ဘာဖြစ်လဲသူက contact force နည်းသွားတဲ့အတွက်ရေတဲ့ကိုနှိမ့်မြုပ်သွားတာဖြစ်ပါတယ်အဲ့ဒီကောင်အပြားလို့ပြီးတော့ရေမဝင်အောင်လို့ဘေးကဘောင်းနေပါနေနဲ့တင်းမောလို့လှုပ်လိုက်ပြီဆိုလို့ရှိရင်တော့ဥပမာရေခွက်လို့လှုပ်လိုက်ပြီဆိုလို့ရှိရင်တော့ရေပေါ်မှာဘောလုံးပေါ်နေပါတယ်အဲ့ဒါဘာလို့လဲဆိုတော့ contact force ကိုများအောင်လုပ်လိုက်တာဖြစ်ပါတယ် contact area များအောင်လုပ်လိုက်တာများအောင်လုပ်လိုက်တော့ area တစ်ခုချင်းမှာ force တစ်ခုစီကညီမျှသော force တွေအကုန်လုံးကတညီတညာတဲ့သူ့ကိုဝိုင်းပြီးတွန်းတင်ထားတဲ့အတွက် area ကျယ်လေးသူဒီရေပေါ်မှာပိုပေါ်လေးပဲဖြစ်ပါတယ်နော်အခုပြောထားတာကအဲ့ဒီအကြောင်းကိုပြောထားတာဖြစ်ပါတယ်နော်အဲ့ဒီအကြောင်းကဘာလဲဆိုတော့ earth thrust is the upward push of a liquid or gas on an object တစ်ခုကို liquid or gas ဆိုတဲ့ air ထဲမှာပဲဖြစ်ဖြစ် liquid ဆိုတဲ့ရေထဲမှာပဲဖြစ်ဖြစ်အပေါ်ကိုတွန်းတင်နှမ်းတိုင်းတာကို earth thrust လို့ခေါ်ပါတယ် the earth thrust of water make you float in the swimming pool အဲ့တော့သူ့ရဲ့တွန်းတင်အားရေရဲ့တွန်းတင်အားကြောင့်မင်းဒီ float ဖြစ်နေတာပါရေထဲမှာ float ဖြစ်ပြီးတော့ကူးသွားနိုင်တာလို့ပြောတာဟုတ်ပြီနော်ရေထဲကိုတကယ်ငုတ်ကြည့်လို့ရှိရင်သိရပါတယ် float ကိုမပိုသိလာလေရေအောက်ကိုကိုကဘလောက်ဆင်းကျင်အဲ့ဒီအောက်ကနေဘာလို့လဲရေရဲ့တွန်းကန်အားကြောင့်အပေါ်ပြန်ပြီးတော့ပဲပြန်ဘာလို့အောက်ကိုဆက်ပြီးတော့အတင်းကိုယ့်ရဲ့ခြေထောက်ရက်အားတွေဘာတွေနဲ့တွန်းကန်ပြီးတော့မဆင်းနိုင်တဲ့၍ဟုတ်ပြီနော်မဆင်းနိုင်ဘူးဆိုရင်ဘာဖြစ်လဲမဲခန္ဓာကိုယ်ကအပေါ်ပြန်ပေါ်လာမှာပဲရေထဲမှာဒါကိုပြောချင်တာနော်အဲ့ဒီရေထဲမှာဘာလဲတွန်းကန်အားရှိပါတယ်ရေရဲ့အပေါ်ပင့်တင်တဲ့အားရှိပါတယ်နော်အဲ့ဒီအားကြောင့်ဘာလို့လဲငါတို့ swimming pool ထဲမှာရေကူးလို့ရတယ်လို့ကိုဖော့နေလို့လဲရပါတယ်အဲ့တော့ force ကဘာကိုထုတ်လုပ်ပေးတယ်လဲဆိုတော့ force that produce acceleration force ဒီ accelerate ဖြစ်စေပါတယ်လို့ပြောတာပါအရှိန်တိုးစေတယ်လို့ပြောတာပါ accelerate ဆိုတာအရှိန်မှာဆရာရှင်းခဲ့ပြီးပြီ speed change မြန်တဲ့ထက်ပိုမြန်လာအောင်နှေးတဲ့ထက်ပိုနှေးသွားအောင်ဟုတ်ပြီနော် speed ကို change တယ်အဲ့ဒါ acceleration ပါပဲဟုတ်ပြီနော်အဲ့တော့ကားတစ်စီးနော် forward ကိုသွားနေတယ်ဒီအောက်က AB ပုံလေးကိုကြည့်ပါ forward ကိုသွားနေတယ်ဆိုလို့ရှိရင် friction ကအနောက်ကိုပြန်ပြီးတော့မလုပ်ပေးရတယ်ညှပြပေးသွားတာနှစ်နေရာရှိပါဥပမာကားဒီမှာရှိတယ်ထားပါနော်ကားဒီဘက်ကိုသွားနေတယ်ထားပါကားကိုခုခံတဲ့အားနှစ်ခုရှိပါတယ်ပထမက air resistance လို့ခေါ်ပါတယ်နော် air resistance လေရဲ့ခုခံအားပြီးရင်နောက်တစ်ခုကကြတော့ပါလေ contact ဖြစ်နေတဲ့နေရာကားဘိန်းနဲ့ contact ဖြစ်နေတဲ့နေရာအဲ့နေရာမှာဘာပေါ်လဲ friction ပေါ်ပါတယ်အဲ့တော့ဒီနှစ်ခုပေါင်းပြီးတော့ဒီကောင်နဲ့ပြန်ပြီးဘာလုပ်ပေးရ minus လုပ်ရင် resultant force ထွက်ပါတယ် resultant force ဆိုတာ net force net အတရင်အားပြောချင်တာကဒီကောင်က600 newton ရှိတယ်ထားပါဒီကောင်က200 newton ရှိတယ် sorry ဒီကောင်က100 newton ရှိတယ်ဒီကောင်က100 newton ရှိတယ်ဒီကောင်က200 newton ရှိတယ်ဟောဒီ direction တူတာနှစ်ခုကိုဘာလို့ပေါင်းပေးရတယ်ဟုတ်ပြီနော်အဲ့တော့ frictional force frictional force ကိုလို့ချင်း100နဲ့ပါလေ200ကိုပေါင်း
300 Newton ဆိုပြီးရပါတယ်သူသွားနေတာကအရှိကိုပါလဲ600 Newton နဲ့သွားနေတာပါဒါဆို net force လိုချင်ရင်အရှိသွားနေတာတဲကအနောက်ကိုပြန်ပြီးရော့အောင်လုပ်တော့နှုတ်ပေးလိုက်ရင်သူဒီတကယ်သွားတဲ့တကယ်ရှေ့ကိုသွားဖို့အတွက်ရှိတဲ့အားဒီဘယ်လောက်ပဲ300ပဲအတည်ရှိပါတော့တယ်။ဘာဖြစ်လို့လဲ600မှာ300ကြည်သွားတယ် cancel ဖြစ်သွားတယ်300ပဲကျန်အဲ့ဒီလို net force ရှိရင် net force မှာပါလဲ acceleration ရှိပါတယ် net force has net force has နော် net force ရှိရင် acceleration လည်းရှိပါတယ် net force မရှိရင်တော့ acceleration 0ပါ net force မရှိတာကဘာကိုလို့ပြောလဲဆိုတော့ကြည့်အောင် net force မရှိတာကဒီမှာရှိတယ်ဒီရှေ့ကိုဘယ်လောက်လဲ600 Newton နဲ့သွား air resistance က200 Newton ရှိမယ် contact force resistance ကဒီကောင်အတွက် resistance ကဟုတ်ပြီနော်ဒီကောင်အတွက် resistance က150 Newton ဒီကောင်အတွက် resistance လည်းဘယ်လောက်150မို့200ဆိုရတယ်200 Newton ဒီကောင်လည်း200 Newton contact force နေ contact ဖြစ်နေတဲ့နေရာရဲ့ force တွေက frictional force တွေကဘယ်လောက်လဲ200အဲ့တော့သူ့ရဲ့ friction ကိုတွက်မယ်ဆိုလို့ရှိရင်ဒီကောင်က200ဆိုတော့400ဟုတ်ပြီနော် sorry ဒီ contact force ကဒီလိုတွက်လိုက်ရင်ရတယ် contact force ကတစ်ခုတည်းမပြောနဲ့တော့တစ်ခုတည်းပြောရင်ဘိန်း4ဘိန်းဆိုတော့ဆရာ400ကိုလိုက်ခွဲနေရမှာပါ100စီလိုက်ခွဲနေရအဲ့တော့ဒီ contact force မှာဘယ်လောက်လို့ထား400လို့ပဲထားလိုက်တော့ဘိန်းအားလုံး total စုစုပေါင်း400 Newton ရှိတယ်တဘိန်းကို100ပေါ့ဟုတ်လား400 Newton ရှိဒါဆိုရင်ကြည့်ပါ net force equal to 600အနှုတ်ဒီကောင် direction ကလည်းပဲ friction ကလည်းအောက်က friction ကလည်း400ပဲအပေါ်က air resistance 200ဖြစ်ပါတယ်ကောင်းပြီအဲ့တော့200အပေါင်း400အနှုတ်600 equal to 0 Newton နော်အဲ့တော့ net force မရှိတဲ့အတွက်ဒီကားဒီရက်နေမယ်ဆိုလဲဆက်ပြီးရက်နေလိမ့်မယ်ပုံမှန်အရှိန်နဲ့ constant speed နဲ့သွားနေတယ်ဆိုလဲအဲ့သွားမျက်ဆက်သွားနေမှာပဲသူဒီအရှိန်ရော့စရာမရှိသလိုအရှိန်တိုးလာစရာလည်းမရှိပါဘူးဒါကိုပြောချင်တာပါ0 Newton ဟုတ်ပြီနော် net force 0ဆိုရင် acceleration လည်း0ပါပဲ net force ရှိမှ acceleration ရှိပါတယ်ဒါကိုပြောချင်တာကဲအဲ့တော့အဲ့ထဲကကူးရမယ့်ဟာလေးတွေအရင်ကူးလိုက်ပါဦးနော်ကူးရမယ့်ဟာလေးတွေအရင်ကူးလိုက်ပါဒီကစကူပါ unit of force ကနေစကူပါဒီပုံတွေအောက်ကပုံတွေမဆွဲလဲရပါတယ် unit of force နော် Newton နဲ့ပြောတာပေါ့ force unit က Newton ပါပဲသို့မဟုတ် kilogram meter per second square ဒါပေမဲ့အဲ့လိုတော့မရေးပါဘူး Newton ပဲရေးလိုက်ရကူးပြီးပြီနော်နောက်တစ်ခုသွားအောင်ဒါလေးကြည့်ပါ force can be represented by arrow အဲ့တော့ arrow is the direction of forces force တွေကိုဘာနဲ့ describe လုပ်လို့ရလဲ arrow နဲ့ပြလို့ရ
I force က direction ကို arrowhead နဲ့လည်းပြလို့ရပါတယ် arrowhead ဒီ force က direction ဖြစ်ပါတယ်ဒါလေးတွေ့ခုပြီးရင်တော့သွားရအောင်နော်ဒါကတော့မလိုပါဘူးဒါဥပမာလေးကြည့်လိုက်ပါအဲ့ဒါလေးဆွဲထားအဲ့ဒါတော့လိုပါကားပုံအလေးဆွဲပါပြီးလောက်ပြီနော်နောက်ဆုံးတစ်ခုကြည့်အောင်နောက်ဆုံးတစ်ခု net force မရှိရင် acceleration လည်းမရှိပါဘူးအဲ့လိုပဲ acceleration မရှိရင်လည်း net force ဆိုတာမရှိပါဘူးပြန်လှန်ပါနောက်ကြတော့သင်ရမှာ Newton first law second law third law ပါလာပါလိမ့်မယ် Newton law တွေ Newton law က motion နဲ့ပတ်သက်တယ် law of inertia လို့ပါလို့အဲ့တော့ F equal to 0 A equal to လည်း0ပါပဲ force မရှိရင် acceleration လည်းမရှိပါဘူး force နဲ့ acceleration က directly proportional ကြပါအဲ့ဒါ Newton first law အဲ့ဒါကိုပြောထားတာ Newton law of motion right ဆရာအဲ့ဒီပုံမှာဆိုရင်200 newton ကိုကျတော့ air friction ပြောတာဆရာဟုတ်တယ်အပေါ်ကဥစ္စာ air friction အောက်က contact force friction အောက်က land ရဲ့ friction ပေါ့ rock ရဲ့ friction အဲ့တော့တနေရာနဲ့တနေရာနဲ့ air friction ကပြောင်းတက်တယ်ပေါ့ air friction ကတော့ဟိုကလေဟိုလေထုဖိအားလေပါတဲ့နေရာဆိုလို့ရှိရင်တော့ friction နဲ့ဒါပေမဲ့အဲ့ဒါမသိတာဘူးတာ air friction က air friction တို့ဘာလို့ပါများတာနဲတာပါကွာတဲ့ speed ပေါ်မှာမူတည်ပြီးဖြစ်တာ ဟုတ်ကဲ့ ဟုတ်ပါ speed ပေါ်မှာမူတည်တာ speed များရင် friction မင်းကိုလေတိုးတာလည်းများလာဒါကားစီးတဲ့အခါကျလို့ရှိရင်သိတာတယ်ကားစီးတဲ့အခါအရှိန်နဲ့တော့လေသိမ့်မတိုးဘူးအရှိန်များလိုက်ဝေါနဲ့လေတားတိုးတာလည်းမဟုတ်ဘူးလားအဲ့လေတိုးနှုံးအဲ့ဒါဆိုင်ကယ်တို့ဘာလို့စီးရင်ပိုသိရတယ်အရှိန်များသွားလေပိုတိုးလေအဲ့ဒါဘာလဲဆိုတော့လေထုကကဘာပေါ်မှာတပြင်းကြီးတယ်ပဲရှိတာပါလေဖီကနဲတဲ့နေရာနည်းနည်းပါရှိတယ်တချို့နေရာကြီးနည်းနည်းလေဖီကများတယ်ဒါပေမဲ့အဲ့ဒါကတိတ်မသိတာသိတာကဘာလဲကိုသွားတဲ့ speed ပေါ်မူတည်ပြီးတော့လေရဲ့ခုခံအားများလာနေတာဆိုတာခံစားရတယ်လေအဲ့ဒါပဲကျေးဇူးပဲအေး
friction ကကိုယ့်ရဲ့ပါလဲ motion ပေါ်မူတည် speed of motion ပေါ်မူတည်တာ okay เนาะဒါလောက်ခုလို့ရပါပြီเนาะဒီအခန်းကများသောအားဖြင့်ဟာပု္ပ္ပာတွေ့ရတာနည်းပြီးတော့ဘာလို့ရတာများ concept တွေကိုလိုက်မှတ်ရတာပုံများပါအဲ့တော့နည်းနည်းလေးနားဆိုင်ပြီးတေချာလေးထောင်ပေးเนาะရိုးရိုး6တန်းတို့10တန်းတို့ဗမာကျောင်း6တန်း10တန်းရဲ့သူ့ရဲ့သင်ရိုးညွှန်းတန်းမှာကြတော့ तू က physics ကိုတွက်တာကိုအဓိကထား calculation ကိုအဓိကထား calculate လုပ်တဲ့နည်းတွေကိုအဓိကထားပြီးတော့သင်တယ် formula တွေသင်တယ်တွက်ခိုင်းတယ် formula တွေသင်တယ်ရှင်းပြောရင်တော့ဗမာပြည်ကဟိုအတွက်အချက်ပိုင်းကိုနည်းနည်းလေးပိုဦးစားပေးတဲ့အတွက်အဲ့လိုဒါပေမဲ့ physics တို့ဘာလို့ကအဓိကက chemistry တို့ physics တို့ဟာ concept တွေကိုအဓိကထားပြီးယူရတာပါကွာသူတို့ကတွေးရတာ Isaac Newton တို့ဘာလို့လဲဒီလိုပဲဟို तू ကသိပ္ပံပညာရှင်ဖြစ်တဲ့အတွက်နော်သူတို့ရဲ့အတွေးအခေါ်ကအတီးတစ်လုံးဘာလို့ဒါကြားဘူးကြမယ်ဟုတ်လားစစ်တော်ဒီတစ်လုံးပန်းဒီတစ်လုံးတစ်ပင်ပေါ်ကကြွေကြတာကို तू မြင်တယ်မြင်တဲ့အခါမှာ तू ဘာကိုပြောလဲဘာကိုတော့တွေးမိဘာဖြစ်လို့အရာဝတ္ထုတွေကအောက်ကိုပဲကြာတာဘာကြောင့်အပေါ်ကိုမတက်တာအဲ့တော့ကဘာမြေမှာဆွဲအားရှိတယ်အဲ့ဒါကို तू ကပေါ်ထုတ်လိုက်တာမန်တိုင်းဆိုရင်မသိနိုင်သူတို့အတွေးအခေါ်နဲ့ဆက်မှုနဲ့အဲ့ဒါကိုသိပ္ပံညာဒါကြောင့်မလို့ concept တွေကအဓိကပိုအရေးကြီးပါတယ်တွက်တာချက်တာတွေရောအရေးမကြီးဘူးလားဆိုကြီးတာပေါ့တွက်တာချက်တာလည်းအရေးကြီးပါတယ်ဥမာနေနဲ့ကဘာနဲ့အကွာအဝေးတွက်တာတို့လနဲ့ကဘာနဲ့အကွာအဝေး galaxy တစ်ခုနဲ့တစ်ခုအကွာအဝေးတွေတွက်တာချက်တာအများကြီးလိုတာပေါ့အတွက်ချက်တွေသင်္ချာလည်းအများ physics ကသင်္ချာကိုလည်းပြစ်ပယ်လို့မရပါဘူးဒါပေမဲ့သူ့မှာ concept ကိုနားလည်ဖို့ကပိုအရေးကြီးတယ် concept ကိုနားလည်ပြီးမှအဲ့ဒါကိုသင်္ချာပညာနဲ့ပြန်တွက်လို့ရဒါကြောင့်မလို့ concept ကအဓိက physics က concept နော်ဒါကြောင့်မလို့ concept တွေဒီမှာသင်တာများပါတယ်ဒီမှာကတော့ဘာလို့လဲဒီ IGCSE မှာသင်တာကဒါနောက်တိုင်းကသင်တဲ့ဥစ္စာများသောအားဖြင့် concept နားလည်မှုကိုအဓိကထားပြီးသင်ပြီးတော့ဒီမှာကြတော့ဘာလို့အတွက်အချက်ပိုင်းကိုအဓိကထားတယ် concept ကိုနားလည်မှအဲ့ဒီအပေါ်မှာမူတည်ပြီးတော့သင်္ချာ formula နဲ့တွက်လို့ရမှာ哦အဓိက concept ကိုနားလည်ဒါကြောင့်မို့ concept ကိုနားလည်တွက်တဲ့အခါကျရင်တေချာကြည့်ဟိုဒီ IGCSE တို့ဘာလို့မှတွက်ခိုင်းတဲ့ဟာလေးကပေါ့ပါပါလေးပဲတွက်ခိုင်းတယ်အရင်ခက်အောင်မတွက်ခိုင်းဘူးဒါပေမဲ့အဲ့ဓာတွေကိုဘယ်လောက်နားလည်တယ်လဲဆိုပြီးမေးတဲ့မေးခွန်းတွေကအများကြီးပဲအရှိမလည်းဖြေခဲ့ပြီဟုတ်လားဘယ်လောက်ကိုကဒီ concept ကိုနားလည်သွားတယ်လဲဘယ်လောက်သိထားတယ်လဲဒါနဲ့ပတ်သက်လို့အဲ့ဓာတွေကိုပဲလိုက်ပြီးတော့အဓိကထားမေးတာဖြစ်ပါတယ်တိတ်ပြီးတော့အတွက်အချက်ပိုင်းတိတ်ပြီးတော့အရင်ဟိုဗာလဲခက်ခဲနေအောင်မတွက်ခိုင်းပါဘူးသူကလောလောကူကူလေးပဲပုံသင်ကြီးအစားထိုးပြီးတွက်လိုက်ရတဲ့ဟာမျိုးလေးတွေပဲတွက်ခိုင်းတယ်အရင်ခက်နေအောင်ပတ်ပြီးမတွက်ခိုင်းပါဘူးဟုတ်ပြီနော်ကဲကောင်းပြီအခုဒါရသွားပြီဆိုလို့ရှိရင်နောက်တစ်ခုဆက်သွားရအောင်ထပ်ပြောအောင်ကဲကြည့်အောင် question လာပြီအခု question ကပထမ question 1ကိုဆရာကြော်သွားတယ်ကွာသိလား question 1ကိုအပေါ်ပြန်သွားကြည့်လိုက် question number 1 figure 3.5 that shows three object 3ခုပြထားတယ်ပထမဦးဆုံးကဘာလဲကောက်သီးကွာဟုတ်ပြီနော်ရိုက်မဲ့ကောက်သီးကိုသူ့ရဲ့ဘာလဲတံပေါ်တင်ထားတာပါကောင်းပြီနောက်ဒုတိယကကားပြီးရင်နောက် aeroplane a force acts on each object force တစ်ခုချင်း object ကိုတက်ရောက်နေ for each say how its movement will change ဟုတ်လားသူ့ရဲ့ movement ဘယ်လို change သွားမလဲနံပါတ်1က force ကကြည့်ပါမြားညာဘက်ကိုပြမထားဘူးလားအဲ့ဒါကြောင့်မလို့ object move ပါဖြစ်လဲ right ပေါ့ဘယ်ကိုသွားမလဲညာဘက်ကိုသွားမှာပေါ့ညာဘက်ကိုပြထားတဲ့အတွက်ညာဘက်တက်တဲ့ဘက်သွားမှာဒီ object ကဟုတ်လားမဟုတ်ဘူးလားအဲ့ဒီအတိုင်းရိုက်ထုတ်လိုက်ရင်အဲ့ဒီအတိုင်းသွားမှာမဟုတ်ဘူးလားအဲ့တော့နံပါတ် A အတွက်က object moves
right နံပါတ် B ရှေ့ကိုသွားနေတဲ့ကားကို friction ပြထားတယ်တွေ့လားရှေ့ကိုသွားတဲ့ဟာကိုထပ်ပြီးတိုးထားတဲ့အားကိုမပြထားပဲနဲ့ကားတစ်စီးကိုလီဗာနင်းလိုက်တယ်ပြီးရင်လီဗာပြန်လွှတ်လိုက်တယ်ကားကသူ့အချိန်နဲ့သူသွားနေတယ်ဒါမှ friction ကနောက်ကပေါ်လာပြီးကားကတဖြည်းဖြည်းနဲ့ဘာဖြစ်လာမလဲ slow down ဖြစ်လာမှာပေါ့ရပ်သွားမှာပေါ့နောက်ဆုံးအဲ့တော့လောလောဆယ်ကတော့ object ကဘယ်လိုသွားမလဲလို့ပြောရတဲ့ကားဒီဘာဖြစ်မလဲရှေ့ကိုသွားနေတာဒါအခုနော်ဒီဥစ္စာမှာအဲ့ဒါလေးကိုတို့နည်းနည်းလေးနားလည်ဖို့အရေးကြီးတယ်တို့သမီးတို့နားလည်ဖို့ကဘာလဲဆိုတော့ तू ဆွဲပြထားတဲ့ပုံအရကြည့်ရတာဒီမှာကားကဒီလိုလေး तू ပြထားတယ်မကြည့်ဒီလိုလေးပြထားပြီးတော့ဒီလိုလောက်ထားတယ်အဲ့ဒါဘာပြောချင်တာဒီကားအရှိန်ရှိတယ်လို့ပြောတာဒီရှေ့ကိုသွားနေတယ်လို့ပြောတာသွားနေပေမဲ့ तू ကထပ်ပြီးတော့သွားတဲ့အားထပ်မတိုးထားတဲ့အတွက်ဘာကိုမပြတော့ဘူးဒါကိုမပြတော့ဘဲနဲ့ဘဲကိုလာအနောက်ကိုပဲပြထားတယ်တွေ့လားအဲ့တော့ဒီကားရှေ့ကိုသွားနေတယ်ဆိုတော့ကိုယ့်ဘာသာကိုသိရမယ်ဒီကားဒီဘာလို့လဲရှေ့ကိုသွားနေတာရှေ့ကိုသွားနေတဲ့ကားကိုမှအနောက်ကိုပြန်တယ်ဆိုတာဒီနောက်ကို friction ဆိုတာလမ်းနဲ့ friction ဖြစ်တယ်လို့ brake အုပ်လို့ဖြစ်တဲ့ friction လည်းဖြစ်နိုင်ပါတယ်ဘလို့ပဲဖြစ်ဖြစ်ကားလိမ့်နေတဲ့ဘိန်းကို friction နဲ့ဖမ်းပြီးတော့ brake နဲ့ဒီလိမ့်နေတဲ့ဘိန်းကိုဖမ်းလိုက်တယ်ဆိုလို့ရှိရင်လည်းဒါလည်း friction ပါပဲ frictional force ပြောထားတဲ့အတွက်နံပါတ် B ကကြတော့ objectနော် move slow down object ဒီဘာဖြစ်လဲ slow down ဖြစ်သွားဟုတ်ပြီနော် object move slow down object ဒီရှေ့ကိုသွားနေပြီမှာတဖြည်းဖြည်းနဲ့အရှိန်လျော့လာပါလိမ့်မယ်နောက်ဆုံးမှရပ်သွားမှာပေါ့လောလောဆယ်ကတော့သွားနေသေးတယ်ဖြစ်တဲ့အတွက် slow down သွားနေတဲ့အရှိန်လျော့လာပါလိမ့်မယ် C ကကြတော့ aeroplane ကဒီလိုသွားနေတာပေါ့ aeroplane နော် aeroplane ကဒီလိုသွားနေတာဟုတ်လား aeroplane ကဒီလိုသွားနေတာနော်ဒီဘက်ကိုသွားနေတာသူ direction ကဒီဘက်ကိုသွားနေတာအဲ့ဒါကို force ကြီးကဘယ်လိုလာဒီလိုလာတယ်မဟုတ်ဘူးလားအဲ့လိုတွန်းလိုက်လို့ရှိရင် aeroplane ဒီဘာဖြစ်ဘယ်ကိုသွားမလဲ turn left ပေါ့ဘယ်ဘက်ကို꿰သွားမှာပေါ့ဒါပဲဘယ်ဘက်ကို꿰သွား force က direction တိုင်းသွားမယ်လို့ပြောတာသဘောပေါက်လားဟုတ်ပြီနော်အဲ့တော့ object move turn left ဘယ်ဘက်ကိုရွေ့သွားပါလိမ့်မယ် according to the direction of the arrow ဒါပဲ according ဆိုတာအဲ့ဒါထည့်ရေးလိုက်ရတယ်ထည့်မရေးလိုက်ရတယ် according ဆိုတာကလိုက်ရောညီထွေဆိုတာ to the direction of the force ပြထားတဲ့ force ရဲ့ direction အတိုင်း aeroplane သွားပါလိမ့်လဲသွားပါလိမ့်ဒါမှမဟုတ်ရွေ့သွားပါလိမ့်သဘောပေါက်လားနံပါတ် 1 A ကတော့ဆရာရေးမပေးတော့ဘူးနော် A က object move right ဒါပဲ object move မှာ s ထည့် object ကဘာလဲ object ကတစ်ခုတည်းလို့သတ်မှတ်ထားတဲ့အတွက် singular form ဖြစ်နေတဲ့အတွက်နောက်က main subject မှာဘာထည့်ပြီးလဲ s ထည့်ပြီး ses ထည့်ပြီးရ main subject က main subject သူက verb to be မပါဘူး object moves right object ညာဘက်ကိုသွားပါလိမ့်အဲ့ move တွေမှာ s ထည့်တာဟိုပါနော်လို့ထည့်တာနော် singular form ဆိုလို့ရှိရင် main subject main verb အနေနဲ့သုံးထားတယ်ဆိုလို့ရှိရင် verb ကို main verb အနေနဲ့သုံးထားရင်ဘာလုပ်ရလဲ ses ဆိုပြီး singular form ဆို ses ထည့်ပြရတယ်အဲ့ဒါကြောင့်ထည့်ထားတာကဲဒါပြီးသွားလို့ရှိရင်နံပါတ် 2နံပါတ် 2
Number 2 ကဘာပြောထားလဲဆိုတော့ Number 2 မသွားခင်မှာပြောပြမယ်နော် resultant force အကြောင်းကိုသူပြောထား resultant force is the single force that has the same effect as the two or more forces force နှစ်ခုသို့မဟုတ်သုံးခုရှိမယ်ထားပါတော့ဘယ်လိုပဲဖြစ်ဖြစ်အဲ့ဒီ force တွေအားလုံးပေါင်းပြီးတော့မလုပ် one force ဖြစ်အောင်လုပ်လိုက်တာပါ one force only one single force ဖြစ်အောင်လုပ်လိုက်တာပါ direction မတူရင်မလုပ်လိုက်ပဲ force နှစ်ခုနှုတ်ပေးလိုက် direction တူရင် force နှစ်ခုကိုမလုပ်ပေးပေါင်းပေးလိုက် same direction ဆိုရင် force တွေကပေါင်းရပါတယ် opposite direction ဆိုရင်မလုပ်ရလဲနှုတ်ပါတယ်မှတ်ထားပါ same direction ဆိုရင် force တွေပေါင်းပေးရပါတယ် opposite direction ဆိုရင် force တွေနှုတ်ပေးရပါတယ်ပထမပုံမှာကြည့်ပါ A မှာ air resistance 400 push up engine 600ဟောဒါဆိုရင် net force ရှိပါတယ်600တွေက400နှုတ်200ထွက်တာပေါ့ဒုတိယ B ကကြတော့အရှိကိုလည်း engine ကထုတ်တဲ့အား600ပဲ air friction ကလည်း air resistance ကလည်း600ပဲဆိုတော့တစ်ခုနဲ့တစ်ခုနှုတ်လိုက်တဲ့အတွက် net force က0ဖြစ်သွားပါတယ်အဲ့တော့ဒီကားဒီ accelerate မရှိပါဘူးအပေါ်က accelerate ဆိုတာအချိန်တိုးတဲ့အချိန်ရှိတယ် speed ပိုမြန်လာမှာဘာဖြစ်လို့လဲအရှိကိုသွားတဲ့ဥစ္စာ200ပိုနေလို့ speed ပိုမြန်လာမှာအောက်ကကားကသွားနေကြ speed နဲ့ပဲသွားတာ constant speed နဲ့ပဲသွားနေတာပါ acceleration မရှိပါဘူးသူ့ရဲ့ friction နဲ့သူ့ရဲ့ရှေ့ကိုတိုးဖို့အတွက် engine ကထုတ်တဲ့အားညီနေတဲ့အတွက် net force မရှိဘူး net force မရှိရင်အချိန်လဲတိုးစရာမရှိသလိုအချိန်ရော့စရာလည်းမရှိဘူးပုံမှန်အချိန်နဲ့ပဲသွားရင်သွားမယ်သို့မဟုတ်ရက်နေတဲ့ကားဆိုလဲရက်မြဲရက်နေမှာပေါ့ဒီကောင်ကတော့ရက်မြဲရက်နေတဲ့ကားမဟုတ်ပါဘူး friction ရှိတဲ့အတွက်ဟာလဲ air friction ပြထားတဲ့အတွက်ဒါသွားနေတဲ့ကားကိုပြောတာပါသွားနေမှာ air friction ဆိုတာပေါ်တာပါ air resistance ဆိုတာပေါ်တာပါအဲ့တော့ air resistance နဲ့ engine ကထုတ်တဲ့အားနဲ့တူနေတဲ့အတွက်ဒီကားဒီပုံမှန်အချိန်နဲ့ပဲသွားတယ် constant speed နဲ့ပဲသွားနေပါတယ်ဆရာပထမတော့ကအရှိအခန်းတော့သင်ခဲ့ပြီးပါပြီ constant speed မှာ acceleration 0လို့ပြောခဲ့ပါတယ်အခု constant speed ပဲသွားနေပါတယ် acceleration က0ပဲရပါတယ် force 0ဆိုရင် acceleration လည်း0ပါဘာဖြစ်လို့လဲ force က acceleration ပေါ်မူတည်ပြီးတွေ့ရတာဖြစ်ပါတယ် force ကြီးမှာ acceleration ရှိမယ် acceleration ရှိမှလည်း force ကြီးမယ်သူတို့နှစ်ခုကအပြန်ပြန်အနှံ့ဖြစ်နေတာပါ force 0ဆို acceleration လည်း0ပါပဲကဲ number 2 question ကိုကြည့်အောင် number 2 question ကဘာပြောထားလဲဆိုတော့ figure 3.7 shows that the forces adding on the three object 3ခုပေါ်တက်ရောက်နေတယ်တဲ့ force က for each တစ်ခုချင်းစီက say whether the force are balanced or unbalanced balance ဖြစ်မလား unbalance ဖြစ်မလားပြောပြပေးပါ balance ဆိုတာအားတွေညီနေရင် opposite direction အားတွေညီနေရင် balance ဖြစ်တာပေါ့အားတွေမညီဘူးဆိုရင် unbalance ပေါ့ if the force are unbalanced နော် unbalanced calculate the resultant force ကိုတွက်ပါဆို net force ကိုပြောတာပေါ့ and give its direction သူ့ရဲ့ direction ကိုလည်းပြောပြပါအောင်တဲ့ say how the object motion will change object motion ဘယ်လို change သွားမလဲဆိုတာလည်းပြောပါတယ်ကဲကောင်းပြီ A ကိုကြည့်ပါဒီဘက်က80နဲ့ Newton နဲ့တွန်းထားတယ်ဟိုဘက်က60 Newton နဲ့ပြန်တွန်းတယ်ဟုတ်ပြီနော်60ဘက်ကအားနည်းမနေဘူးလားနည်းနေတာပေါ့ဒါဆိုရင် right ကိုတွန်းတဲ့အားမများဘူးလားများတယ်အဲ့တော့ကြောင့်သူ့ရဲ့ direction ကိုပါထည့်ရေးပေးရမယ်ဆိုတော့ A အတွက်ကိုဆရာရေးပြအရာဝတ္ထုတစ်ခုရှိတယ်ဒီဘက်ကနေဘယ်လောက်နဲ့တွန်းလဲ80 Newton နဲ့တွန်းတယ်ဒီဘက်ကနေဘယ်လောက်ပြန်တွန်းလဲ60 Newton နဲ့တွန်းတယ်ဒါဆိုရင် resultant force equal to များတာတွေကနည်းတာအောင်နှုတ်ပါ20 Newton ပြီးရင်များတဲ့ကောင်ရဲ့ direction ကိုရေးပါဘယ်ကိုလဲ to right ပေါ့ဒါမှမဟုတ် to မထည့်ပါနဲ့ right ပဲရေးလိုက်ပါညာဘက်ကို20 Newton အားနဲ့ရွှေ့သွားပါလိမ့်မယ်ဒါပဲများတဲ့ force က direction ကိုယူပေးပါ right ကို80 left ကို60ဆိုတော့ right ကများနေတဲ့အတွက် direction က right ကိုသွားပါမယ်20 Newton နှစ်ခု opposite direction ဖြစ်တဲ့အတွက်နှုတ်ပေးလိုက်ပါ
ဒါ A ပြီးသွားပြီ B ကိုကြည့်အောင်ဒါနံပါတ်2เนาะ2လို့ရေးထား B ကဘာပြောထားလဲ B ကကြတော့70 Newton 30 Newton ဟိုဘက်က100 Newton 70နဲ့30ကနှစ်ခုက direction တူတဲ့အတွက်မပေါင်းပေးရဘူးလားပေါင်းပေးရတယ်ဟိုဘက်က100က direction မတူတဲ့အတွက်နှုတ်မပေးရဘူးလားနှုတ်ပေးရတယ်70နဲ့30နဲ့ပေါင်းလဲ100ပဲဟိုဘက်ကလည်း100ပဲဆိုတော့အဲ့ဒီအရာဝတ္ထုကဘာဖြစ်လဲမရွေ့ဘူးပေါ့ not moving ပေါ့ not move ပေါ့ဟုတ်ပြီနော် resultant force 0ပါဒါကောင်းပြီအဲ့ဒါကိုတွက်ကြည့်အောင်အရာဝတ္ထုကဒီလိုရှိတယ်ဒီကောင်က80 Newton ဒီကောင်က30 Newton ဒီဘက်ကပြန်တွန်းတဲ့အားက100 Newton ကောင်းပြီ resultant force ဆရာဒီမှာသူတို့က resultant force နဲ့ပဲပြောရနော်ဆရာဆိုတော့ net force နဲ့ရေးတယ်တူတူပါပဲ net force ဆိုတော့ resultant force ပဲသုံးရတာ resultant force ရလက်အားအတတင်ရလက်အတတင်အားပေါ့အဲ့ဒါကိုပြောချင်တယ်ဆရာ net force ဆိုတာအတတင်လို့ပြောချင်တယ်ဒီကောင် resultant force သူ့ရဲ့ reserve force ဘယ်လောက်ရှိလဲပြောတာတူတူပါပဲ100အနှုတ်80အပေါင်း30ဘာဖြစ်လို့80နဲ့30နဲ့ပေါင်းလဲဆိုတော့ direction တူတဲ့နှစ်ခုကိုပေါင်းပေးလိုက်တယ်ဒီ direction နဲ့ဒီ direction တူလို့သူတို့ direction တူတာနှစ်ခုကိုပေါင်းပြီးတော့ opposite direction နဲ့နှုတ်ပေးလိုက်တာပါ0 Newton ပဲရပါတယ်နော်အဲ့တော့ stop or not move ညနေလေးဒါမှမဟုတ်ရွေ့မှာမဟုတ်ကတ်ဒီနှစ်ခုကူလိုက်ကူပြီးရင် C တစ်ခုပဲကျန်တော့အဲ့တော့နံပါတ် A က motion ရှိတယ်နံပါတ် B က motion မရှိပါဘူးဒီအောင်C ကဘာပြောထားလဲအပေါ်290ပြင့်နေတယ်ဟောသူဒီဘာဖြစ်လဲဒေါင်းဝက်ကများမနေဘူးလားအပေါ်ကနည်းမနေဘူးလားအဲ့တော့ဒီအရာဝတ္ထုကဒေါင်းဝက်ပဲကြောင်း90ကြည့်အောင်အပေါ်ကို270 Newton နဲ့အောက်ကိုကြဆရာမြားလေးတွေကိုတေချာကြည့်ပါများတဲ့ force ဆိုရင်မြားအောင်နည်းနည်းလေးပိုရှည်ပေးလိုက်ပါတယ်နည်းတဲ့ force ဆိုရင်မြားအောင်တိုးထားပေးတယ်နော်အားလေးဖြစ်အောင်လို့အဲ့လိုပြပေးရတယ်အဲ့တော့ resultant force resultant force ဆိုတာ result ကလာတာပါပဲ result ဆိုတာရလက် resultant force ဆိုတော့ရလက်အားအဲ့လိုပြောတာပါကောင်းပြီများတာတွေကနဲတာကိုနှုတ်ပါ50 Newton ရပါတယ်အောက်ကများနေတဲ့အတွက် downward force ပြီးပါပါmoving down လို့လည်းပြောလို့ရပါတယ်တကယ်လို့အပေါ်ကများရင် upward လို့ရေးလိုက်ပေါ့ဒါရမလား
ကဲဒါလေးကူပြီးရင်ဒီနေ့ဒီမှာရပ်ထားပေးမယ်နေဦးကွာဆမ်ဝဲဖြည့်ဖို့ရက်ကိုအော်ကိုဆရာနဲ့ပြောလိုက်မယ်နော်ဒီဘက်မှာ this week Saturday Sunday ကဘာတွေဖြည့်ရမှာ mass ပါဆရာ mass ဖြည့်ရမှာနော်ဒီကွာဆရာ2ရက်ဒီ2ရက်အတွင်းတော့မရသေးဘူးကွာမေးခွန်းကဆရာနဲ့မေးခွန်းထုတ်အောင်အမှတ်တွေလည်းတွေ့အောင်အဲ့ဒါကြောင့်အမှတ်တွေ့မေးခွန်းထုတ်ဆိုတော့ next week တဲ့ချာမှာဆက် next week normal class ပြီးသွားလို့ရှိရင်လေလောက်ကုန်ရက်လောက်ရှားရက်ဖြစ်ရင်လည်းမဖြစ်ရင်လည်းဟိုကလေဟိုက class နေတဲ့အချိန်ပေါ့ဒါမှမဟုတ်လဲ Saturday Sunday ပဲဒီတစ်ပတ်တော့မလုပ်နောက်တစ်ပတ်ကျမှအဲ့လိုဖြစ်နော်အဲ့ဒါမှစာဖတ်ချိန်ရမယ်ပြန်ဖတ်ထားဖို့အချိန်လည်းပေးမယ်နော်ပထမဆရာဒီ kinematic အကုန်လုံးပြီးမှစစ်ဖို့စိတ်ကူးတယ်ဒါပေမဲ့အဲ့ဒါဆိုအရင်များအောင်ဟုတ် chapter တစ်ခုကိုဒီတလချင်းကို untest လုပ်တာပိုကောင်းတယ်လစဉ် untest လုပ်တာပိုကောင်း kinematic ဆိုတာဒီအရွေ့နဲ့ပတ်သက်တဲ့ဥစ္စာ motion နဲ့ပတ်သက်တာတွေအကုန်ပြီးသွားမှဆရာတစ်ခါပြန်စစ်တယ်လားနော်အားလုံး total ပြန်ပြီးပေါင်းပြီးပြန်စစ်ဒီ force တို့ဘာလို့ freely falling တို့ဘာလို့အကုန်လုံးပေါင်းပြီးမှတစ်ခါပြန်စစ်နော်လောလောဆယ်ကတော့ unit 1ရဲ့2ရဲ့အရင်စစ်ပါမယ်ဘယ်အထိလဲဆိုတော့ acceleration အထိပါအဲ့အထိပြန်ကြည့်ထား force မပါသေးဘူးနော်အခုတင်တဲ့ force မပါသေးဘူး acceleration အထိတော့ပါတယ်အခု force မှာလည်း acceleration ပြန်ပါလာတာပဲဒါပေမဲ့ acceleration ကိုအရင်တင်ပြီးမှ acceleration ကနေပြီးတော့ဆက်ပြီးလာတဲ့ direct force တို့ဘာလို့တစ်ခါ weight တို့ဘာလို့တစ်ခါပြန်တင်တာနော်မနေ့ကည weight ဟိုကနောက်ပတ်ကျ next week ကျ weight တို့ဘာလို့တင်ရတော့မယ် freely falling object တွေပါတင်ရတော့ပါကဲကူပြီးသွားရင် okay နော် see you next week See you next week. okay ဟုတ်တာ ဟုတ်ပြီနားမလဲတာရှိရင်ပြန်မေးဖို့လုပ်ထားနော် next week ကျလည်းပြန်မေးလို့ရရင်နော်ဘယ်နေရာလေးတော့သိနားမလဲဘူးရှင်းပြပါစာအုပ်ကိုလည်းဖတ်ပါနော်okay Okay, sir. bye bye